without entering any reservation. Myanmar raises 4 preliminary objections to the jurisdiction of the court and the admissibility of the application. In its first preliminary objection, Myanmar argues that the court lacks jurisdiction, or alternatively, that the application is inadmissible on the ground that the real applicant in this proceeding is the Organization of Islamic Cooperation, to which I shall refer as the OIC. According to the second preliminary objection, the applicant is inadmissible because the Gambia lacks standing to bring this case. Myanmar asserts in its third preliminary objection that the court lacks jurisdiction or that the application is inadmissible because the Gambia cannot validly seize the court in light of Myanmar's reservation to Article 8 of the Genocide Convention. In its fourth preliminary objection, Myanmar contends that the court lacks jurisdiction, or alternatively that the application is inadmissible because there was no dispute between the parties under the Genocide Convention on the date of the filing of the application. The court notes that when deciding on preliminary objections, it is not bound to follow the order in which they are presented by the respondent. In the present case, the court will start by addressing the first preliminary objection relating to the real applicant in the case, before turning to the fourth preliminary objection on the existence of a dispute, and to the third preliminary objection concerning Myanmar's reservation to Article 8 of the Genocide Convention. Finally, the court will deal with the second preliminary objection pertaining to the standing of the Gambia, which presents a question of admissibility only. As to the first preliminary objection, Myanmar argues that the court lacks jurisdiction, or alternatively that the application is inadmissible because the real applicant in the proceeding is the OIC, an international organization, which cannot be a party to proceedings before the court pursuant to Article 34, Paragraph 1 of the statute of the court. The court will first examine the question of its jurisdiction. The court establishes its jurisdiction ratione personae on the basis of the requirements laid down in the relevant provisions of its statute and the Charter of the United Nations. Pursuant to Article 34, Paragraph 1 of the statute, only states may be parties to cases before the court. According to Article 35, Paragraph 1 of the statute, the court shall be open to all states parties to the present statute. Article 93, Paragraph 1 of the Charter of the United Nations provides that all members of the United Nations are ipso facto parties to the statute of the International Court of Justice. The Gambia has been a member of the United Nations since 21 September 1965 and is ipso facto a party to the statute of the court. The court therefore considers that the Gambia meets the aforementioned requirements. Myanmar submits, however, that in bringing its claims before the court, the Gambia has in fact acted as an organ, agent, or proxy of the OIC, which is the true applicant in these proceedings. Its main contention is that a third party, namely the OIC, which is not a state, and cannot therefore have a reciprocal acceptance of jurisdiction with the respondent state, has used the Gambia as a proxy in order to circumvent the limits of the court's jurisdiction ratione personae and invoke the compromissory clause of the Genocide Convention on its behalf. The court notes that the Gambia instituted the present proceedings in its own name as a state party to the statute of the court and to the Genocide Convention. It also notes that the Gambia's assertion that it has a dispute with Myanmar regarding its own rights as a state party to the convention. The court observes that the fact that a state may have accepted the proposal of an intergovernmental organization of which it is a member to bring a case before the court. ဒါခမီယာဘက်ကပေါ့နော်ဒီတင်ပြထားတဲ့အရာကိုဖတ်ပြတာဖြစ်ပါတယ်ခမီယာဘက်ကနေတော့ဒီအကြမ်းဖက်စစ်ကောင်စီဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေပေါ့နော်လူမျိုးတုံးတက်ဖြတ်မှုတွေနဲ့ကျူးလွန်တဲ့အားနဲ့ပတ်သက်ပြီးတော့မှဒီတရားစွဲဆိုထားတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့မှဒါပြန်ပြီးတော့ဖတ်ပြပေးနေရပါတော့ပြောရမယ်ဆိုလို့ရှိရင်အကြောင်းအရာတွေပြန်ပြီးတင်ပြနေတာဖြစ်တယ်ခမီယာဘက်ကဆွဆွဲထားချက်တွေပြန်ပြောပြနေတာဖြစ်တယ် that the approach taken by the court to establish the existence of a dispute shall be followed in cases where the identity of a real applicant is at issue. The court is of the view that these are distinct legal questions. In the present case, the
court sees no reason why it should look beyond the fact that the Gambia has issued proceedings against Myanmar in its own name. Gambia ဘက်ကနေတော့မှတင်ပြခဲ့တဲ့ဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့တင်ပြခဲ့တဲ့အချက်လက်တွေကိုတရားရုံးမှာစူးစီးခဲ့တယ်တီဆောက်ခဲ့တယ်ပြီးလို့ရှိရင်အဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့မှနော်ဟိုမင်းကုန်းနေပေါ့နော်မေးမြန်းနိုင်ခဲ့တယ်မီးပိုင်ခွင့်လည်းရှိတယ်တရားရုံးဆိုတာသိတယ်မလားဟိုပါဇက်ဒီနှုတ်ပိတ်ပြီးတော့မှသွားပြီးတက်ရတာဟာမျိုးမဟုတ်ဘူးမေးခွန်းနေမေးလို့ရတယ်နော်အဲ့လိုမျိုးတွေမေးခဲ့ပါတယ်ဂမ်ဘီယာဘက်ကတရားစွဲဆိုခဲ့တဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့မှမေးခွန်းနေမေးတာတွေနော်အဲ့ဒါတွေအကုန်လုံးပြောပြနေတာဟုတ်ကွအဲ့ဒီအချက်လက်တွေပါ A state party to the statute of the court and a party to the Genocide Convention, which confers on the court jurisdiction over disputes between the contracting parties relating to the interpretation, application, or fulfillment of the convention. As the court has previously held, it is only in exceptional circumstances that the court should reject a claim based on a valid title of jurisdiction on the ground of abusive process. The court observes that no evidence has been presented to it showing that the conduct of the Gambia amounts to an abusive process. Nor is the court confronted in the present case with other grounds of inadmissibility, which would require it to decline the exercise of its jurisdiction. Thus, the first preliminary objection of Myanmar, insofar as it concerns the admissibility of the Gambia's application, must be rejected. In light of the foregoing, the court concludes that the first preliminary objection of Myanmar must be rejected. The court then turns to the fourth preliminary objection, whereby Myanmar argues that the court lacks jurisdiction, or alternatively that the application is inadmissible because there was no dispute between the parties on the date of the filing of the application instituting proceedings. The court begins by recalling that the existence of a dispute between the parties is a requirement for the court's jurisdiction under Article 9 of the Genocide Convention. According to the established case law of the court, a dispute is a disagreement on a point of law or fact, a conflict of legal views or interests between parties. အခုဆက်ပြီးပြောပြနေတာကလူမျိုးတုံးတက်ဖြတ်မှုနဲ့ပတ်သက်တဲ့ဥပဒေပုံမှားတဲ့အကြောင်းတွေကိုဆက်ရှင်းပြနေတာဖြစ်တယ် opposed by the other. Two sides must hold clearly opposite views concerning the question of performance or non-performance of certain international obligations. The court's determination of the existence of a dispute is a matter of substance and not a question of form or procedure. In principle, the date for determining the existence of a dispute is the date on which the application is submitted to the court. However, conduct of the parties subsequent to the application may be relevant for various purposes, in particular to confirm the existence of a dispute. The court has also previously held that in making such a determination, it takes into account, in particular, any statements or documents exchanged between the parties, as well as any exchanges made in multilateral settings. In so doing, it pays special attention to the author of the statement or document, their intended or actual addressee, and their content. In this regard, the court notes that in the present case, there are 4 relevant statements made by representatives of parties before the United Nations General Assembly in September 2018 and September 2019. These statements were made during the 2018 and 2019 general debates of the Assembly, which took place in the weeks following the publication of 2 reports by the fact-finding mission on Myanmar established by the Human Rights Council of the United Nations on 12 September 2018 and on 8 August 2019, respectively. Also relevant to the determination of the existence of the dispute is the note verbal that the Gambia sent to the permanent mission of Myanmar to the United Nations on 11 October 2019. In its first report, dated 12 September 2018, the fact-finding mission stated, I quote, "The crimes in Rakhine State and the manner in which they were perpetrated are similar in nature, gravity, and scope to those that have allowed genocidal intent to be established in other contexts." End of quote. On that basis, the fact-finding commission concluded that there was sufficient information, I quote, "to warrant the investigation and prosecution of senior officials
of the Tatmadaw chain of command so that a competent court can determine their liability for genocide in relation to the situation in Rakhine State, end of quote. And called upon the international community through the United Nations to use all peaceful means to assist Myanmar in meeting its responsibility to protect its people from genocide. The fact-finding mission reiterated the statements in the detailed findings version of the same report published on 17 December 2018, where it noted that the Myanmar authorities have demonstrated that they were unable and unwilling to meaningfully engage in the process of investigating and prosecuting crimes under international law, and that consequently the impetus for accountability must come from the international community. A copy of the report was shared with the government of Myanmar prior to its release. On 25 September 2018, the President of the Gambia, Mr. Adama Barrow, stated in his address to the General Assembly that as the upcoming chair of the next summit of the OIC, the Gambia, I quote, had undertaken through a resolution to champion an accountability mechanism that would ensure that the perpetrators of the terrible crimes against the Rohingya Muslims are brought to book, end of quote. In a speech delivered 3 days later in the same session of the General Assembly, Myanmar's Union Minister for the Office of State Counselor, Mr. Kyaw Tint Sui, expressed Myanmar's serious concern over the report of the fact-finding mission and rejected its findings as, I quote, based on narratives and not on hard evidence, end of quote. In its second report, published on 8 August 2019, the fact-finding mission stated that it had reasonable grounds to conclude inter alia that Myanmar incurs state responsibility under the prohibition against genocide and, welcomed the efforts of states, in particular Bangladesh and the Gambia, and the Organization of Islamic Cooperation to encourage and pursue a case against Myanmar before the International Court of Justice under the Convention on the Prevention and Punishment of the Crime of Genocide. End of quote. The fact-finding mission repeated these statements in the detailed findings version of the same report, published on 16 September 2019, and added that, I quote, Myanmar is failing in its obligation to prevent genocide, to investigate genocide, and to enact effective legislation criminalizing and punishing genocide. End of quote. A copy of this report was also provided to Myanmar. Following the publication of the second report and the detailed findings of the fact-finding mission, the Vice President of the Gambia, in his in an address to the General Assembly on 26 September 2019, stated that, quote, as a global community of conscience, we cannot continue to ignore the plight of the Rohingya, end quote, and declared the government's intention to, I quote, lead concerted efforts to take the Rohingya issue to the International Court of Justice on behalf of the Organization of Islamic Cooperation, end of quote. 2 days after the address by the Gambia, Myanmar's Union Minister for the Office of State Counselor, Mr. Kyaw Tint Sui, stated before the General Assembly that the fact-finding mission's reports, I quote, without exception, have been biased and flawed, and that the latest reports are even worse, end of quote. Myanmar contests the existence of a dispute between the parties on 2 grounds. First, Myanmar argues that the statements made in the General Assembly and the note verbal sent by the Gambia on 11 October 2019 lacked sufficient particularity in the sense that the Gambia did not specifically articulate legal claims. Secondly, Myanmar maintains that the requirement of mutual awareness is not satisfied because it had never rejected specific claims by the Gambia. The court will now examine these 2 grounds advanced by Myanmar to contest the existence of a dispute between the parties. With regard to Myanmar's argument that the existence of a dispute requires what Myanmar refers to as mutual awareness by both parties of their respective opposed positions, the conclusion that the parties hold opposite views concerning performance or non-performance of legal obligations
does not require that the respondent must expressly oppose the claims of the applicant. If that were the case, a respondent could prevent a finding that a dispute exists by remaining silent in the face of an applicant's legal claims. Such a consequence would be unacceptable. It is for this reason that the court considers that in case the respondent has failed to reply to the applicant's claims, it may be inferred from its silence in certain circumstances ကျမ်းမစစ်ကောင်စီရဲ့ကြီးမားသောအမှားတော့ဒီလိုလူမျိုးတုံးတက်ဖြတ်မှုကျူးလွန်နေတဲ့အချိန်မှာမြန်မာနိုင်ငံပေါ်မှာထပ်ပြီးအကြမ်းဖက်ပြတာတိုင်းနယ်ပြည်နယ်14ခုပေါ်မှာပို့ပြီးတော့မှသူကအဲ့လိုအကြမ်းဖက်ပြတာပြည်သူလူထုကိုသူကတတ်တာလေးဖြစ်တာအဲ့ဒါအကြမ်းမစစ်ကောင်စီတို့ပို့ဆိုးတယ်။ဘာကြောင့်လဲဆိုတော့နိုင်ငံတကာကနေပေါ်တော့ဒီအကြမ်းဖက်စစ်ကောင်စီရဲ့လူမျိုးတုံးတက်ဖြတ်မှုပြဿနာကိစ္စနဲ့ပတ်သက်ပြီးတော့မှဝင်ရောက်စုံစမ်းနေတာတွေစစ်ဆေးနေတာတွေအဲ့လိုမျိုးတောက်လျှောက်လုံးနေတဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီဘက်ကနေပြီးတော့မှပြည်သူလူထုပေါ်မှာပို့ပြီးအကြမ်းဖက်ပြတယ်လုပ်ကြတဲ့အရာတွေအားလုံးကဒီအချိန်မှာအကြမ်းဖက်စစ်ကောင်စီကိုဘက်ကနေပြီးတော့မှအကြမ်းဖက်စစ်ကောင်စီကိုကောင်းတယ်လို့ပြောရင်တော့ဘယ်သူမှယုံမှာတော့မဟုတ်ဘူးဒါအကြမ်းဖက်စစ်ကောင်စီရဲ့မှားယွင်းတဲ့အချက်လက်တွေပဲအဲ့တော့အာနာသိန်းနဲ့အကြမ်းဖက်စစ်ကောင်စီတွေနာမှာဒီပွဲကအမှန်တိုင်းပြောမယ်နာကိုနာမှာ to enable the state against which a claim is made ဆိုတော့အကလုံးမှတ်တမ်းတွေ record တွေအကလုံးရှိတယ် that there is or may be a quote a dispute with regard to that subject matter end of quote. In this context, the court notes that the statements of the Gambia in September 2018 and September 2019 were made shortly after the publication of the fact-finding mission's reports. The 2018 report specifically alleged that the perpetration of crimes in Rakhine State that were similar in nature, gravity, and scope to those that have allowed genocide intent to be established in other contexts, while the 2019 report specifically referred to Myanmar's responsibility under the Genocide Convention. The Gambia was undoubtedly referring in its statement to the findings of these reports, which were a key United Nations report on the situation of the Rohingya population in Myanmar, and which had been referred to in various reports that were before the General Assembly. In particular, the second report of the fact-finding mission identified the Gambia as one of those states 2018အစီရင်ခံစာ2019အစီရင်ခံစာတွေပြန်သုံးသပ်ပြနေတာဖြစ်ပါတယ်နော်အဲ့ဒီအချိန်မှာဂမ်ဘီယာပေါ်မှာဂမ်ဘီယာရဲ့ဆွဆွဲမှုတွေအပေါ်မှာဘယ်လိုမျိုးတန်တရားဖြစ်ခဲ့တဲ့ဆိုတဲ့အရာတွေကစအကောလုံးပေါ့နော်အဲ့ဒါတွေကစအကောလုံးဖတ်ပြပေးနေတာဖြစ်ပါတယ်နော် that it was positively opposed to any allegations of genocide being committed by it အစီရင်ခံစာတွေအကောလုံးပြန်ပြောပြနေတာဖြစ်ပါတယ် communities in Myanmar အဲ့ဒီအစီရင်ခံစာတွေဆိုပါလေလူမျိုးတုံးတက်ဖြတ်မှုတွေနဲ့ပတ်သက်တဲ့အစီရင်ခံစာတွေဖြစ်တယ် for carrying out acts of genocide. Such allegations were contained in the two reports and publicly taken up by the Gambia. အဲ့ဒီအစီရင်ခံစာတွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီဟာလူမျိုးတုံးတက်ဖြတ်မှုကျူးလွန်နေဆိုတဲ့တတိအချက်လက်တွေနဲ့ပတ်သက်ပြီးတော့မှအစီရင်ခံစာတွေများတယ်ပေါ့ကွယ်အဲ့ဒါတွေပါ on the question whether the treatment of the Rohingya group was consistent with Myanmar's obligations under the Genocide Convention. Myanmar could not have been unaware of the fact that the Gambia had expressed the view that it would champion an accountability mechanism for the alleged crimes against the Rohingya following the release of the fact-finding mission's report of 2018. Moreover, Myanmar could not have failed to know of the announcement by the Vice President of the Gambia before the General Assembly during the general debate in September 2019 that her government intended to lead concerted efforts to take the Rohingya issue to the court. It was the Gambia and the Gambia alone that had expressed such an intention before the General Assembly in 2019. The statements made in both 2018 and 2019 before the General Assembly by Myanmar's Union Minister for the Office of the State Councillor expressed views of his government which were opposed to those of the Gambias and clearly reject the reports and findings of the fact-finding mission. Moreover, the note verbal sent by the Gambia to the permanent mission of Myanmar to the United Nations on 11 October 2019
brought clearly into focus the positive opposition of views between the parties by expressing specifically and in legal terms the Gambia's position concerning Myanmar's alleged violations of its obligations under the Genocide Convention. The court further notes that Myanmar never responded to this note verbal. As was previously held by the court, the positive opposition of the claim of one party by the other need not necessarily be expressus verbis. The position or the attitude of a party can be established by inference, whatever the professed view of that party. In particular, the ဂမ်ဘီယာ existence ဘက် of က a တော့ dispute လူမျိုးတုံး may တက် be ဖြတ်မှုတွေ inferred ကျူးလွန် from တဲ့ the အချက်လက်တွေ failure ပေါ့ of the နော် state ရှိရ to ဆိုတဲ့ respond to a အကြောင်း claim နဲ့ in ပတ်သက်ပြီးတော့မှ circumstances where ဖော်ပြချက် such တွေ a က response is called for. 2019မှာဆိုလို့ရှိရင်နှိမ့်နှိုက်ချွတ်ချွတ်ကိုတော်တော်လေးကို Question whether such an ပြောပြပြီး inference တော့မှ may တင် be ပြချက် drawn တွေရှိခဲ့တယ် depends ဒါပေ on မဲ့ the particular မြန်မာဘက်က circumstances ကြတော့ of လေ the ဒီ case. အကြမ်းဖက်စစ်ကောင်စီပေါ့မြန်မာဆိုတာတက်လေဒီမှာတော့မြန်မာတို့ကတော့တုံးတာပေါ့နော်အဲ့တကယ်တော့ဒီຢာတွေကိုဟိုကျူးလွန်တာကအကြမ်းဖက်စစ်ကောင်စီပါ 2018 and နော်အကြမ်း 2019. ဖက်စစ်ကောင်စီအဲ့တော့အကြမ်းဖက်စစ်ကောင်စီကတော့ဒီကိစ္စတွေနဲ့ပတ်သက်ပြီးသူတို့တွေကတော့ကျူးလွန်ခဲ့ခြင်းမရှိဘူးဆိုတဲ့ဟာတွေကို It also had an အဲ့လိုမျိုးတွေ allegation ရှင်းတွဲပြီးတော့မှသူတို့အစီရင်ခံစာတွေ of the Gambia's မှတ်တမ်းတွေကို to its ပြောပြ views နေတာ in ဖြစ် this ပါတယ် matter, as reflected ဒါ in မှတ်တမ်းတွေ statements ပြောနေ by တဲ့အဆင့်ပေါ့ဗျာ representatives of the ပြောမယ်ဆို Gambia ဒါမှတ်တမ်း and ပြောနေတာပါ Myanmar before မှတ်တမ်းပြော the နေတာပဲရှိ United တယ် Nations General ဒါ Assembly. လောက်စဲ Thus, the note verbal did not constitute the first time that these allegations were made known to Myanmar. In light of the nature and gravity of the allegations made in the Gambia's note verbal and Myanmar's prior knowledge of their existence, the court is of the view that Myanmar's rejection of the allegations made by the Gambia can also be inferred from its failure to respond to the note verbal within the 1-month period preceding the filing of the application. In light of the foregoing, the court concludes that a dispute relating to the interpretation, application, and fulfillment of the Genocide Convention existed between the parties at the time of the filing of the application by the Gambia on 11 November 2019. The fourth preliminary objection of Myanmar must therefore be rejected. The court then turns to the third preliminary objection, in which Myanmar submits that the court lacks jurisdiction or that the Gambia's application မြန်မာ is ဒီ inadmissible လိုမျိုးဂမ်ဘီယာရဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးမြန်မာဘက်ကကန့်ကွက်ခွင့်နေတော့ရှိတယ်ဒါပေမဲ့အဲ့ဒီကန့်ကွက်ခွင့်တွေကန့်ကွက်ခွင့်တွေကပယ်ချခြင်းတွေခံခဲ့ရတဲ့ဟာတွေလည်းရှိတယ် to ပေါ့ Article နော် 8 of the Genocide Convention. Myanmar's third preliminary objection raises the question of the season of the court. For the ဒါ purpose ပေမဲ့ of တရားရုံးကစီရင်တာ ascertaining နောက်ကျနေလားမ whether သိ Article ဘူး 8 governs ဟို the မှာ season က of the သူ court, တို့ဟွာတွေက will have ဒီလူ recourse မျိုးတုံး to တက် the ဖြတ်မှု rules နဲ့ of ပတ်သက်တော့ customary ပြလိုက်တော့ international လုပ်ထား law တယ် and ဆိုတော့ဒီ treaty နော် interpretation, အဲ as ဒီပွဲက reflected တော့ in အရန် Articles ကိုကောင်းတဲ့ 31 ပွဲ to တစ်ခု 33 of the ဒါ Vienna Convention သုံးသပ်လို့ရတယ် on the နော် Law of Treaties of 23 May 1969, to which I shall refer as the Vienna Convention. The court observes that the ordinary meaning of the expression competent organs of the United Nations, viewed in isolation, could appear to encompass the court, the principal judicial organ of the United Nations. However, reading Article 8 as a whole leads to a different interpretation. In particular, Article 8 provides that the competent organs of the United Nations may take such action as they ဒါ consider က appropriate. တင်ပြချက်တွေကို Suggests ဖတ်နေတာဖြစ်ပါတယ်တင်ပြချက်တွေအစီရင်ခံစာတွေဂမ်ဘီယာဘက်ကတင်ပြချက်တွေမြန်မာဘက်ကတင်ပြချက်တွေ with a view to เนาะအဲ့နှစ်ခုလုံးကိုအကုန်လုံးပြန် the ပြီးတော့ prevention မှ and suppression သူတို့ of the record ယူ acts ခဲ့ of တဲ့အရာတွေ genocide အားလုံးကို or ပြန်ပြီးတော့ any မှ other အသေးစိတ် acts ပြန်ဖတ်ပေးနေတာဖြစ်ပါတယ်เนาะ enumerated in Article 3. End of quote. ပြန်ပြောပြပေးနေတာဖြစ် The ပါတယ် function of the competent organs envisioned in this provision is thus different from that of the court, whose function is to decide, in accordance with international law, such disputes as are submitted to it pursuant to Article 38, paragraph 1 of its statute, and to give advisory opinions on any legal question pursuant to Article 65. အကြမ်းဖက်စစ်ကောင်စီဘက်ကတကယ်လူမျိုးတုံးတက်ဖြတ်မှုကျူးလွန်တယ်မကျူးလွန်ဘူးဆိုတာကိုလည်းဂျားထဲမှာစုံစမ်းတဲ့အဖွဲ့ The ရှိတယ် prevention နော် and suppression of genocide at the political level အဲတင်ပြခဲ့တဲ့ rather အရာ than တွေ as a ပေါ်မှာလေ matter of စုံစမ်းတဲ့ state အဖွဲ့တွေလည်းရှိ of တယ် legal responsibility. Furthermore, pursuant to customary အဲ့ international တော့ law, as ဂမ်ဘီယာ reflected က in Article ဟိုဘက်က 31 လည်း of ဆွ the ဆွဲ Vienna မယ် Convention, မြန်မာဘက်ကလည်း the terms of Article အဲ့ 8 ဆွဆွဲတဲ့ဟာတွေ must ကို be interpreted in their ပယ်ချတာတွေ context သူတို့ and တွေ in လုပ်မယ်အဲ့လိုမျိုးတွေ particular in light of other အဲ့တော့ provisions ဟိုဘက်က of the ဆွဆွဲတာ Genocide ပဲဖြစ်ဖြစ် Convention. ဒီဘက်ကမြန်မာ In ဘ this က်က regard, ဒီအကြ the မ်းဖက်စစ် court ကောင်စီတွေဘက်က pays ပယ်ချတာတွေ specific attention ပဲဖြစ်ဖြစ် to Article
9 နှစ် of ခု the လုံးနဲ့ Genocide ပတ်သက်ပြီးတော့ Convention, မှ which constitutes ဂျားထဲ the မှာ basis အထူး of its စုံ jurisdiction စမ်းထောက် under လှ the မ်းတဲ့ convention. အဖွဲ့ရှိတယ် In the court's အ view, ကြမ်းကိုမြင်တယ် Articles ဒီတရားစီရင်ရေး 8 လေးက and ကောင်းတယ် 9 of the Genocide Convention have distinct areas of application. Article 9 provides the conditions for recourse to the principal judicial organ of the United Nations in the context of a dispute between contracting parties, whereas Article 8 allows any contracting party to appeal to other competent organs of the United Nations, even in the absence of a dispute with another contracting party. It follows from the ordinary meaning of the terms of Article 8, considered in their context, that provision does not govern the season of the court. In light of this finding, the court is of the view that there is no need to resort to supplementary means of interpretation, such as the travaux préparatoires of the Genocide Convention. Given that Article 8 does not pertain to the season of the court, Myanmar's reservation to that provision is irrelevant for purposes of determining whether the court is properly seized of the case before it. Consequently, it is not necessary တရားရုံးက for the နော် court အဲ့ဒီ to မှတ်တမ်းတွေ examine အဲ့ဒီ the မှတ်တမ်းတွေ အဲ့ဒီ မှတ်တမ်း content တွေကို of Myanmar's reservation to စ Article နစ်တ 8. ကျနဲ့တိတ်တိတ်ချာချာနဲ့တင်ထား The တာ court ဖြစ်တယ် therefore နော်အဲ့တော့ concludes that အရာတွေအားလုံး Myanmar's third preliminary objection must be rejected. Finally, the court examines the second preliminary objection, by which Myanmar submits that the Gambia's application is inadmissible because the Gambia lacks standing to bring the case before the court under Article 9 of the Genocide Convention. In ဂမ် particular, ဘီယာဘက်က Myanmar တင်ပြ considers ချက် that တွေ only တရားရုံးက injured စစ်ဆေးတယ် states, ဂမ်ဘီ which ယာဘက်က Myanmar နောက်ထပ် defines as တင်ပြ states ချက်တွေတရားရုံးကစစ်ဆေးတယ်တရားရုံးကစစ်ဆေးတဲ့အချက်လက်တွေကလည်းမြန်မာဘက်ကနေတော့မှ have standing to ဂမ်ဘီယာ present ဘက်က a claim before တင် the ပြ court. ချက်ကိုပယ်ချတဲ့အရာတွေတင်ပြတဲ့အရာတွေကိုစစ်ဆေးအဲ့လိုမျိုးတော့အကြမ်းနဲ့မတရားသူကြီးတွေရဲ့အလုပ်တွေကကြတော့ဗာလဲစစ်ဆေးခြင်းတွေလုပ်ပေးရတယ်မှတ်တမ်းတွေတိတိကျကျလေးတင်ထားတယ်နော်ဒီအဲ့အ that the ကြောင်းအရာတွေ Gambia's ပတ်သက်ပြီး claims are inadmissible insofar as they are not brought before the court in accordance with the rule concerning nationality of claims. Finally, Myanmar maintains that even if contracting parties that are not specially affected by an alleged violation of the convention are assumed to have standing to submit a dispute to the court under Article 9, this ရို standing ဟင်ဂျာတွေ is ဘက်ကလည်းဒါ superior နိုင်ငံ to သားအဖြစ်တောင်းဆိုမှု and နော် dependent ဒါတွေက upon the standing of states that are ဒါ specially တွေကလည်း affected. ဟိုဘယ်လိုပြောမ Myanmar လဲ argues that Bangladesh would နိုင်ငံ be သား the အဖြစ် most တောင်းဆိုမှု natural အဲ့ကိစ္စ state တွေနဲ့ပတ်သက်ပြီး to တော့ဒါအခု institute ပြောနေတယ် proceedings in the present case because it borders Myanmar and has received a significant number of alleged victims of genocide. In Myanmar's view, the reservation by Bangladesh to Article 9 of the Genocide Convention not only precludes Bangladesh from bringing a case against Myanmar, but it also bars any non-injured state, such as the Gambia, from doing so. The question to be answered by the court is whether the Gambia is entitled to invoke Myanmar's responsibility before the court တကယ်ဆိုရင်ဒီ for ကိစ္စ alleged ကလေ breaches ရိုဟင်ဂျာ of ကိစ္စက Myanmar's လူ obligations တက် under တာ the တွေ Genocide ချက်တာတွေ Convention. နဲ့ The court recalls the Kishin advisory opinion like that case on aga. reservations to the convention တော်တော် on လက်လွန် prevention သွားတဲ့ and ကိစ္စမျိုး punishment of the crime of ဖြစ်နေတယ်နော် genocide, ဒါအခုကျွန်တော် in တို့ဒါ which it ဒီ explained the ဟာ legal ပေါ့နော် relationship ကျွန်တော်တို့ဒီဟာ established ကြည့်ကြည့် among တဲ့အခါ states မှာ parties under the Genocide Convention. ဒါနိုင်ငံသားဖြစ်တောင်းဆိုတဲ့အရာတွေအားလုံးက In such a convention, တကယ်ဆိုလို့ရှိရင် contracting states လူ do not လူ have ညံ့ any ပြပြလဲ interests လဲ of နဲ့ their ပြီးသွား own. မယ်ကိစ္စ They မျိုးတွေ merely have အကြမ်းမဲ့စစ် one ကောင်စီ and တွေ all ဘက်ကနေ common လူမျိုးတို့ interests, သွားတပ်ဖြတ်လိုက်တဲ့ namely ပုံစံမျိုးတွေကိုတွေ့ရ the တဲ့အခါကျတော့ accomplishment အဲ့ဒါလွန်တယ် of နော် those high purposes which are the raison d'etre of ဒါ the ဘာလို့ convention. ကဘာကြီးက Consequently, human right ကို in a ဆွဲကင်နေ convention ခေတ် of မှာ this လေ type, အဲ့ဒါ one မျိုးသွား cannot ပြီးဖြည့် speak ရှင်းထားတဲ့ of ကိစ္စတွေအင်မ individual တန်ဆိုး advantages ဝါး or ပါတယ် disadvantages to states, or of the maintenance of a perfect contractual balance between rights and duties. The high ideals which inspired the convention provide, by virtue of the common will of the parties, the foundation and measure of all of its provisions. End of quote. All the states parties to the Genocide Convention thus have a common interest to ensure the prevention, suppression, and punishment of genocide by committing themselves to fulfilling the obligations contained in the Convention. As the Court has affirmed, such a common interest implies that the obligations in question are owed by any state party to all the other states parties to the relevant convention. They are obligations erga omnes partes, in the sense that each state party has an interest in compliance with them at any given case. The common interest in compliance
with the relevant obligations under the Genocide Convention entails that any state party without distinction is entitled to invoke the responsibility of another state party for alleged breach of its obligations erga omnes partes. Responsibility for an alleged breach of obligations erga omnes partes under the Genocide Convention may be invoked through the institution of proceedings before the court, regardless of whether a special interest can be demonstrated. If a special interest were required for that purpose, in many cases, no state would be in a position to make a claim. For these reasons, Myanmar's purported distinction between an entitlement to invoke responsibility under the Genocide Convention and standing to pursue a claim for this purpose before the court has no basis in law. For the purpose of institution of proceedings before the court, a state does not need to demonstrate that any victims of alleged breach of obligations erga omnes partes under the Genocide Convention are its nationals. The court recalls that where a state causes injury to a natural or legal person by an internationally wrongful act, that person's state of nationality may be entitled to exercise diplomatic protection, which consists of the invocation of state responsibility for such injury. The court further notes that the scope of diplomatic protection has been extended to include, inter alia, alleged violations of internationally guaranteed human rights. However,နိုင်ငံသားဖြစ်တောင်းဆိုရင်တော့မှလူတက်လိုက်ကြတဲ့အဆင့်ထိတော့မဖြစ်သင့်ဘူးလေနော်အဲ့ဒါမျိုးလေးတွေပေါ့အကြမ်းစစ်ကောင်စီတွေဘက်ကလှုပ်ချလိုက်တဲ့ဘက်ကလူတက်လိုက်တဲ့အဆင့်ထိကိုရောက်ပါ The aforementioned entitlement derives from the common interest of all state parties in compliance with these obligations, and it is therefore not limited to the state of nationality of alleged victims. In this connection, the court observes that victims of genocide are often nationals of the state allegedly in breach of its obligations, erga omnes partes. အမလေးလူမျိုးတုံးတပ်ဖြတ်မှုတွေကအမျိုးသားရေးဖြစ်တယ်အချမ်းမစစ်ကောင်စီလက်ဒူလက်အားတွေတင်ပြတာများနော်ကျွန်တော်ပြမယ်အမျိုးသားရေးအနေနဲ့လူတက်တယ်ဆိုတော့အမျိုးသားရေးတဲ့အမျိုးသားရေးကလူတက်ရတာလားအချမ်းမစစ်ကောင်စီတွေတင်ပြတာမိဘပြည်သူများဘယ်လောက်တိဟိုဟာတုံးနေသလားဒီလူမျိုးတုံးတပ်ဖြတ်မှုကျူးလွန်ရတာဒီအမျိုးသားရေးဖြစ်တယ်ဆိုတဲ့အကြောင်းနဲ့တင်ပြထားတာတဲ့အာလာလာ under Article 8, even in the absence of a dispute with other contracting parties. လူအမျိုးသားရေးလူတက်ရတာလား The use of the word disputes as opposed to any dispute or all disputes in Article 9 of the Genocide Convention is not uncommon in compromissory clauses contained in multilateral treaties. Similarly, the terms of Article 9, providing that disputes are to be submitted to the court at the request of any parties to the dispute, as opposed to any of the contracting parties, do not limit the category of contracting parties entitled to bring claims for alleged breach of obligations, erga omnes partes, under the Convention. This phrase clarifies that only a party to the dispute may bring it before the court, but it does not indicate that such a dispute may only arise between a state party allegedly violating the Convention and a state especially affected. လူမျိုးကြီးဝါဒတော်တော်အင်မတန်ကြောက်ဖို့ကောင်းလိုက်ပါလားနော်လူမျိုးကြီးဝါဒဝါဒဆွဲဝါဒအင်မတန်ကြောက်ဖို့ကောင်းတယ်နော်သူတို့မှအဲ့ဒီခံယူချက်ရှိတဲ့အတွက်ကြောင့်အခုမြန်မာနိုင်ငံကြီးမှာလည်းဒီအကြမ်းဖက်စစ်ကောင်စီတွေလူတက်ဖို့ဝင်မလေးတာ under the Convention. အမျိုးသားရေးအတွက်ကြောင့်လူတက်တယ်ဆိုတဲ့ပုံစံမျိုးနော်အကြမ်းဖက်စစ်ကောင်စီတွေလောက်တာ Bangladesh, which borders Myanmar, has faced a large influx of members of the Rohingya group who have fled Myanmar. However, this fact does not affect the right of all other contracting parties to assert the common interest in compliance with the obligations erga omnes partes under the ဒီ Convention. အကြမ်းဖက်စစ်ကောင်စီတွေရဲ့အဆင့်ဟာလူရိုင်းတရိษံရိုင်းအဆင့်နဲ့တော်တော်လူရိုင်းပေါ့နော်တရိษံနဲ့နိုင်တရိษံ The court does not need to address the arguments of Myanmar relating to Bangladesh's reservation to Article 9 of the Genocide Convention. For this reason, the court concludes that the Gambia, as a state party to the Genocide Convention, has standing to invoke the responsibility of Myanmar for
for the alleged breaches of its obligations under Articles 1, 3, 4, and 5 of the Convention. Therefore, Myanmar's second preliminary objection must be rejected. I shall now read out the operative part of the judgment. For these reasons, the Court, 1, unanimously rejects the first preliminary objection raised by the Republic of the Union. ဆိုပြီးអော်ပြီးတော့မှ 2, ကမ္ဘာနိုင်ငံအနေနဲ့ပတ်သက်ပြီးတော့မှ unanimously ပြီးဆိုလည်းတော့ဆက်ဆံ rejects လို့မ the ရဘူးเนาะ fourth preliminary objection အမျိုး raised သား by ရဲ့ the အမျိုးသားရဲ့ Republic អော် of ပြီး the တော့မှ Union of လူ Myanmar. ဟိုဒီလူမျိုးတုံးတက်ဖြတ်တဲ့ဟာဒီ Unanimously ဒါ rejects ဟို the third အမျိုးသားရေးမို့လို့ objection raised by the Republic of the Union of Myanmar. တတ်တယ်ဆိုတဲ့ကိစ္စတွေလုပ်လို့မရ By ဘူးเนาะ 15 votes to 1, rejects the second preliminary objection raised by the Republic of the Union of Myanmar. In favor, President Donahue, Vice President Gevorgyan, Judges Tomka, Abraham, Benuna, Yusuf, Sebutinde, Bandari, Robinson, Salam, Iwasawa, Nolte, Charlesworth, Judges Adhop, Lay, Kress. Against, Judge Shui. By 15 votes to 1, finds that it has jurisdiction on the basis of Article 9 of the Convention on the Prevention and Punishment of the Crime of Genocide to entertain the application filed by the Republic of the Gambia on 11 November 2019, and that the said application is admissible. In favor, President Donahue, Vice President Gevorgyan, Judges Tomka, Abraham, Benuna, Yusuf, Sebutinde, Bandari, Robinson, Salam, Iwasawa, Nolte, Charlesworth, Judges Adhop Delay, Kress. Against, Judge Shui. I shall now call upon the Registrar to read the operative part of the judgment in French. Par ces motifs, la Cour, 1, à l'unanimité, rejette la première exception préliminaire soulevée par la République de l'Union du Myanmar. 2, à l'unanimité, rejette la quatrième exception préliminaire soulevée par la République de l'Union du Myanmar. 3, à l'unanimité, rejette la troisième exception préliminaire soulevée par la République de l'Union du Myanmar. 4, par 15 voix contre une, rejette la deuxième exception préliminaire soulevée par la République de l'Union du Myanmar pour Madame Nonoyou, présidente, Monsieur Gevorgyan, vice-président, Messieurs Tomka, Abraham, Benuna, Youssouf, Madame Sebutinde, Messieurs Bandari, Robinson, Salam, Iwasawa, Nolte, Madame Charlesworth, juge, Madame Pilet, Monsieur Kress, juge ad hoc. Contre, Madame Chouet, juge. 5, par 15 voix contre une, dit qu'elle a compétence sur la base de l'article 9 de la Convention pour la prévention et la répression du crime de génocide pour connaître de la requête introduite par la République de Gambie le 11 novembre 2019 et que la dite requête est recevable pour Madame Donoyou, présidente, Monsieur Gevorgyan, vice-président, Messieurs Tomka, Abraham, Benuna, Youssouf, Madame Sebutinde, Messieurs Bandari, Robinson, Salam, Iwasawa, Nolte, Madame Charlesworth, juge, Madame Pilet, Monsieur Kress, juge ad hoc. Contre, Madame Chouet, juge. Judge Shui appends a dissenting opinion to the judgment of the court. Judge Ad hoc Kress appends a declaration to the judgment of the court. The text of the judgment is available from today in TypeScript. It will also be available shortly on the court's website. The printed text will be available in the near future. As the court has no other business before it, I declare the sitting closed. Okay, မိဘပြည်သူများအဲ့ဒီတဲမှာအရန်ကိုကျွန်တော်တို့သတိထားမယ်အချက်လက်တစ်ခုတော့ရှိရပါတော့အမျိုးသားကြီးမို့လို့လူတက်တယ်ဆိုတဲ့ဟာကြီးကအကြမ်းဖက်စစ်ကောင်စီရဲ့ဟိုမှာရှိတယ်အမျိုးသားကြီးမို့လို့ဗာလဲ
အမျိုးသားရေးမို့လို့လူတက်တယ်ဆိုတဲ့ဟာကအရန်လွဲမားသောအာဏာရှင်တွေရဲ့ကွန်မြူနတီရဲ့စိတ်ဓာတ်ဘယ်လောက်ထိရိုက်ထဲတာလဲဒီအာဏာရှင်တွေမှာနော်အဲ့ဒါကြောင့်ဒီစစ်တပ်ထဲကိုဝင်ပြီဆိုလို့ရှိရင်စင်ញင်ုံတရားကင်းမဲ့စွာနဲ့ပြည်သူလူထုကိုတတ်ရမယ်ဖျက်ရမယ်ဆိုတဲ့စိတ်တွေသူတို့ကအဲ့လိုရိုက်ထည့်ပေးထားတာသိလားရိုက်ထည့်ပေးထားတာဘယ်လောက်ထိမကောင်းကျင့်မကောင်းကြံ့ဒီအာဏာရှင်တွေဆိုတာလေအမျိုးသားရေးမို့လို့လူတက်ရမယ်ဆိုတဲ့ဟာအမျိုးသားရေးမလို့လူတက်တယ်ဆိုတဲ့ဟာဒါဒီလွဲမားသောအယူဝါဒဖြစ်တယ်လေနော်အဲ့လိုမျိုးလွဲမားသောအယူဝါဒကြီးစနစ်ဆိုးကြီးအောက်မှာဒီအကြမ်းမဲ့စစ်တပ်ကြီးကကြာရောက်နေတာဖြစ်တယ်နော်အဲ့ဒါကြောင့်ဒါပြောရမယ်ဆိုလို့ရှိရင်ဒါလုံးဝမဖြစ်သင့်ဘူးပေါ့နော်မဖြစ်သင့်တဲ့အကြောင်းတရားတွေဖြစ်တယ်အဲ့တော့ဒီနေ့တိလိုက်ရတဲ့အချက်လက်ထက်တွေမှာအရှိကဖတ်ပြသွားတဲ့အရာတွေအားလုံးကတော့ဒီကိစ္စနေနဲ့ပတ်သက်ပြီးတော့မှ record တွေမှတ်တမ်းတွေစားခဲ့တဲ့ခုနှစ်တွေအဲ့ဒါတွေအားလုံးကိုအကုန်လုံးပြောပြတာဖြစ်ပါတယ်နော်အဲ့ဒါတွေကိုပြောပြတာဖြစ်တယ်နောက်ပိုင်းမှာပြောရင်းနဲ့မြန်မာဘက်ကရှောက်လွဲချက်တွေနော်ဒီခမရဘက်ကဆွဆွဲတာပေါ့နော်ခမရဘက်ကဆွဆွဲချက်တွေကိုမြန်မာဘက်ကပယ်ချတဲ့အချက်လက်တွေထဲမှာပြောရင်းနဲ့နောက်ဆုံးတော့ဘာတွေ့ရလဲဆိုလို့ရှိရင်အမျိုးသားရေးမို့လို့လူတက်တယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတာတကယ်တော့ဒီလိုလူတက်တယ်ဆိုတဲ့အဟာတွေအားလုံးကဒီလိုမျိုးနိုင်ငံရိုဟင်ဂျာတွေဆိုတာလို့ရိုးရှင်းလေးပဲနော်ဟိုအပွင့်လင်းဆုံးပြမယ်ဆိုလို့ရှိရင်နိုင်ငံသားအဖြစ်နေထိုင်ခွင့်လေးကိုပြောတာပါနော်အဲ့တော့ပြဿနာဆိုတာဒါလေးတွေကဖြေရှင်းတတ်မယ်ဆိုလို့ရှိရင်ရိုးရှင်းလေးတွေဖြစ်တယ်နော်ပြဿနာလေးတွေရိုးရှင်းလေးတွေဖြစ်တယ်တကယ်တော့အချမ်းဘတ်စစ်ကောင်စီတွေကရိုဟင်ဂျာကိစ္စလို့တော့မဟုတ်ပါဘူးเนาะရိုဟင်ဂျာကိစ္စတစ်ခုတည်းမဟုတ်ဘူးဒီနေ့ဖြည့်ရှင်းချက်တွေထဲမှာတွေ့ရတာပါလေအမျိုးသားရေးမလို့လူတက်တယ်ဆိုတဲ့ပုံစံဖြစ်နေတယ်အဲ့တော့မြန်မာနိုင်ငံကအင်မတန်အန္တရာယ်ကြီးတယ်เนาะအမျိုးသားရေးမလို့လူတက်တယ်ဆိုတဲ့ပုံစံဖြစ်နေတယ်တတိထားပါအမျိုးသားရေးမလို့အဲ့တော့မြန်မာနိုင်ငံမှာမြန်မာနိုင်ငံကြီးကတရားမျှတသော Federal Democracy ဘက်ကိုတကယ်သွားချင်တယ်ဆိုလို့ရှိရင်အဲ့လိုလွဲမားသောအမျိုးသားရေးအယူဝါဒမြန်မာပြည်သူပြည်သားတွေကိုအချင်းချင်းပြတ်တက်ရမယ်ဆိုရက်လွဲမားသောအမျိုးသားရဲ့အယူဝါဒတော့ခင်ဗျားတို့အဲ့ဒီလိုမျိုးထဲမှာမပါပါစေနဲ့နော်မပါပါစေနဲ့လွဲမားသောအယူဝါဒသူတို့ကတော့အမျိုးသားရေးတဲ့အကြမ်းဖက်စစ်အာဏာရှင်တွေအမျိုးသားရေးအဲ့ဒီအမျိုးသားရေးကလူတက်ရသလားအဲ့တော့ဒါဒီပြောပြီးသွားပြီမိဘပြည်သူများဒီဟာကသူတို့တွေဒီ ICJ ကိစ္စနဲ့ပတ်သက်ပြီးမှတ်တမ်းတွေအခုဖတ်သွားတာအဲ့ဒီမှာဂမ်ဘီယာဘက်ကနေပုံမှာတင်ပြချက်ပါတယ်နောက်ပြီးတော့မှဒီကျွန်တော်တို့ဒီမြန်မာဘက်ကဒီဂမ်ဘီယာဘက်ကတင်ပြချက်တွေကဒါတွေကဒီလိုတွေဖြစ်ပါတယ်တရားတွေဖြစ်တယ်မလားပြန်ဖြေရှင်းရတော့ပေါ့ဗျာအဲ့ဒီတဲမှာဘာအချက်လက်ကိုဂမ်ဘီယာဘက်ကတင်ပြတာကောမြန်မာဘက်ကအဲ့လိုပယ်ချတဲ့အရာကောအဲ့ဒီနှစ်ခုကြားထဲမှာဒီဟာတွေနဲ့ပတ်သက်ပြီးတော့မှလက်တွေ့စစ်ဆေးတဲ့အဖွဲ့ရှိတယ်မိဘပြည်သူများရှိတယ်အဲ့လိုမျိုးပြောရင်နဲ့နောက်ဆုံးသူတို့ရဲ့ file နဲ့အဆင့်တွေက2019တော့ဟာတွေရောအကုန်လုံးပါတာပေါ့ဗျာအဲ့နောက်ပိုင်းမှာအဲ့ဒီမှာအဓိကသတိထားမှာကျတော့အမျိုးသားရေးမို့လို့လူတက်တယ်ဆိုတဲ့စကားလုံးကြီးအရန်ကိုသတိထားတော့ဒီအကြမ်းဖက်စစ်ကောင်စီတွေကအမျိုးသားရေးမို့လို့ငါတို့လူတက်တယ်အမျိုးသားရေးမို့လို့လူတက်တယ်အဲ့ဒါဆိုလို့ရှိရင်အပြစ်မရှိတဲ့ကျောင်းသူကျောင်းသားတွေခင်ဗျားတို့ဘာဖြစ်လို့တတ်ရတာလဲအပြစ်မရှိတဲ့ပြည်သူလူထုကိုခင်ဗျားတို့ဘာဖြစ်လို့ခေါင်းမှာတိတ်ပြီးတတ်ချရတာလဲသတိထားတော့အဲ့တော့ကွန်မြူနစ်ဝါဒတွေဘယ်လောက်ထိကြီးစိုးပြီးဘယ်လောက်ထိသူတို့ရဲ့အုံတော်ထဲမှာအတွေးခေါ်တွေလွဲမှားမှုတွေဝင်နေလဲဆိုတာအဲ့တော့ကြည့်အဲ့ဒါကြောင့်ဒီအကြမ်းဖက်စစ်ကောင်စီရဲ့မျက်နာကကြီးလိုက်လို့ရှိရင်ကြက်သိမင်္ဂလာမရှိဘူးလောလောဆယ်မှာတဲ့ PDF တွေကတတ်နေရပါတော့တဲ့အဲ့တော့ဆိုလို့ရှိရင်အဲ့ဒီပြဿနာနဲ့ပတ်သက်ပြီးတော့မှနောက်ဆုံးအပွင့်လေးဆုံး PDF တွေနဲ့ပတ်သက်ပြီးတော့မှတတ်နေတာတွေက PDF တွေကတတ်တယ်လို့ခင်ဗျားတို့ဆိုဟာလား PDF တွေနဲ့ပတ်သက်တဲ့ကိစ္စတတ်ရှိတယ်နောက်ဆုံးခင်ဗျားတို့ PDF တွေနဲ့ပတ်သက်တဲ့ကိစ္စနဲ့ပတ်သက်ပြီးရှင်းကျင်တယ်ဆိုလို့ရှိရင်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမရောက်နိုင်စဝင်ပြည်တဲ့ကိုယ်တိုင်ကမ္ဘာဥပဒေရုံးလာခဲ့အဲ့လိုလာရတဲ့တတ်တိရှိမှအဲ့လိုမျိုးတတ်တိတကယ်ရှိမှခင်ဗျားတို့ပြော PDF တွေကတော့ခင်ဗျားတို့လာမထီးနဲ့ PDF တွေကခင်ဗျားတို့အခုတက်နေတဲ့ဒေါ်လာဈေးတက်တောင်ဈေးကြီးသေးတယ်ခင်ဗျားတို့အရန်ရှင်းကျင်တယ်ဆိုလို့ရှိရင်ဒီ
ဒီလိုက်မှာမရှင်းကြဘူးမရောက်လိုက်စိုးဝင်ပြီးတယ်ကဘာဥရေရုံကိုတွားအဲ့ဒီကဘာဥရေရုံမှာငါတို့စောင့်နေတယ်မင်းတို့တတိရှိလာခဲ့အဲ့ဒီမှာရှင်းမယ်လိုင်းပေါ်မှာလာမအော်နဲ့ PDF ကိစ္စကိုတော့ရှင်းလားလိုင်းပေါ်လောက်နဲ့လာပြီးတော့မှမင်းတို့တွေကလာပြီးတော့မှ PDF ကိစ္စလာမအော်နဲ့မင်းတို့ PDF ကိစ္စကိုမင်းတို့ရှင်းကျင်တယ်ဆိုလို့ရှင်းကဘာစစ်ခုံရုံကနေငါတို့စောင့်နေမယ်ရှင်းတယ်နော်ကဘာစစ်ခုံရုံကြတော့လာရဲတဲ့တတိမရှိဘူးကဘာစစ်ခုံရုံကြတော့မလာရဲဘူး PDF လာမအောင်နဲ့ကြားလား PDF တွေနဲ့ပတ်သက်တဲ့အချက်လက်အတိအကျတွေစူးစီးထားတဲ့အရာတွေအကုန်လုံးရှိတယ်ဟုတ်ပြီလားကဘာကြီးကလည်း PDF တွေနဲ့ပတ်သက်ပြီးအကြောင်းရကဘာကြီးကတော့မှ PDF အကြောင်းကောင်းကောင်းနားလဲပြီးမင်းတို့ကဘာဖြစ်လို့နားမလဲရတာလဲကဘာကြီးကတော့မှ PDF တွေဘယ်လိုဖြစ်ပေါ်လာတာလဲဘယ်လိုဖြစ်ပေါ်မင်းတို့မြန်မာနိုင်ငံမှာမင်းတို့အကြမ်းဖက်စစ်ကောင်စီကဝါရမှိုင်းတိုက်တိုင်းလွယ်လေးနဲ့ပြည်သူလူထုကပါသွားမယ်များထင်နေသလားမင်းတို့အကြမ်းဖက်စစ်ကောင်စီတွေကဒါ PDF ဖြစ်ပေါ်လာပုံကိုတိနဲ့ဖုံးကွယ်နေတာကဘာကြီးက PDF ဆိုတာဘယ်လိုဖြစ်ပေါ်လာလဲဆိုတာနားလေတယ်ရှင်းလားအခုမြန်မာတို့အနှစ်ချုပ်ပြီးပြောမယ်စကလုံးတစ်လုံးပဲအမျိုးသားရေးဆိုပြီးချင်းပြီးထည့်ပြီးတော့မင်းတို့လူတက်နေတဲ့ကိစ္စတွေအားလုံးအခုရိုဟင်ဂျာတွေမဟုတ်ဘူးတနိုင်ငံလုံးအဲ့တိုင်းပဲမင်းတို့တွေဒီချင်းထည့်နေကြတာဘာအမျိုးသားရေးလဲမင်းတို့အမျိုးသားကြီးကလူတက်ဖို့လားကြောက်စရာကောင်းတယ်နော်လူတက်အမျိုးသားကြီးမို့လို့လူတက်တယ်ဆိုတဲ့ဟာအမျိုးသားကြီးမို့လို့မရင်းချစ်တက်တယ်ဆိုတဲ့အရာတွေအမျိုးသားကြီးမို့လို့ရွာတွေမိရှို့တယ်ဆိုတဲ့အရာတွေအမျိုးသားတွေမို့လို့ဟာကဲဒါအင်မတန်အနေရှိရဆိုတဲ့အကြောင်းလဲပြောသွားနော်ဒီလိုမျိုးဟာလေဒီလိုမျိုးဟာဒီအင်မတန်အနေရှိပါတယ်အမျိုးသားရေးဆိုပြီးပြောပြီးတော့မှလူတက်တဲ့ကိစ္စတွေကအင်မတန်အနေရှိပါတယ်နော်အင်မတန်အနေရှိပါတယ်အဲ့တော့မြန်မာနိုင်ငံမှာအခုဒီ ICJ နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအမျိုးသားရေးမို့လို့လူတက်တယ်ဆိုတော့ဝါဒအမှားကြီးအကြမ်းဖက်စစ်ကောင်စီရဲ့စစ်တပ်ထဲမှာအများကြီးထည့်ထားတယ်။ကဲအောက်ခြေစစ်သားတွေအားလုံးခင်ဗျားတို့အမျိုးသားရေးမို့လို့လူတက်နေကြတာလား။အမျိုးသားရေးမို့လို့ခင်ဗျားတို့စစ်တပ်ထဲဝင်နေတာလား။တိုင်းပြည်အတွက်စစ်တပ်ထဲဝင်နေတာမဟုတ်ဘူး။နော်တိုင်းပြည်အတွက်စစ်တပ်ထဲဝင်နေတာမဟုတ်ဘူးခင်ဗျားတို့တွေကအမျိုးသားရေးဆိုပြီးတော့မှအာနာရှင်လူတစုအတွက်ခင်ဗျားတို့တွေကကာကွယ်ပေးနေကြတယ်ဆိုတဲ့အရာကြီးကဘာကြီးကစစ်စစ်တွေးရှိသွားပြီ။အဲ့တော့ဒါငါပြောတာမဟုတ်ဘူး။မင်းတို့ကငါလာပြောနေမင်းကဘာသိလို့လဲဘာတက်လို့လဲငါပြောနေမှာမဟုတ်ကပ္ပဥပဒေပညာရှင်တွေပြောတာကပ္ပပညာတတ်တွေပြောနေတာကပ္ပဥပဒေပညာရှင်တွေကိုယ်တိုင်ပြောသွားတာကပ္ပပညာတတ်တွေကိုယ်တိုင်ပြောသွားတာမြန်မာနိုင်ငံရဲ့လွဲမားသောအဆင့်မင်းတို့အကြမ်းဖက်စစ်ကောင်စီရဲ့အဆင့်အတန်းကအမျိုးသားရေးအသုံးချပြီးလူတက်သွားတာအဲ့ဒါအင်မတန်အနေရှိရဆိုတဲ့အကြောင်းကဘာကြီးကတမိုင်းမှတ်တမ်းဝင်သွားပြီမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့အဆင့်ရောက်ပါလေအမျိုးသားရေးဆိုပြီးတော့မှအမျိုးသားရေးကိုခုလုံးလုပ်ပြီးတော့မှလူတက်တယ်ဆိုတဲ့ဟာကဘာတမိုင်းမှာလွဲမားသောအယူဝါဒဖြစ်တယ်ဆိုတဲ့အကြောင်းနောက်ဆိုလို့ရှိရင်စာပေပညာတွေထဲကနေပြီးမှအကုန်သင်တော့မှာကဘာဘာလို့ကဘာကြီးမှာဗျာတမိုင်းတွေအကုန်သင်တယ်လေမြန်မာတမိုင်းလည်းသင်တာပဲဒါပေမဲ့မြန်မာတမိုင်းထဲမှာမှလွဲမားသောအယူဝါဒပါလေမြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်အာဏာရှင်တွေဒီအမျိုးသားရေးဆိုတဲ့ဝါဒမှားအမှားကြီးကိုထည့်ပြီးတော့မှလူတက်မှုတွေကျူးလွန်နေဆိုတဲ့အကြောင်းအရာတွေကိုတမိုင်းတွင်သွားတာပဲနော်အဲ့ဒါနားထောင်နေအဲ့ဒါဒီအင်မတန်အနေကြီးပါတယ်အဲ့တော့အမျိုးသားရေးဆိုတဲ့အဟာကိစ္စအင်မတန်သတိထားပါအဲ့တော့လွဲမားသောအမျိုးသားရေးယူဝါဒအမှားတွေလွဲမားသောအမှားတွေအယူဝါဒအမှားတွေအားလုံးအောက်ကနေပြီးတော့မှကျွန်တော်တို့ရုံထွက်ကြပါစို့နော်PDF ဖြစ်ပေါ်လာပုံတော့မသိတဲ့ကောင်တွေက comment ဝင်မရေးနဲ့နော် PDF ကဘယ်ကနေစတယ်ဘယ်လိုတွေဖြစ်တယ်ဆိုတာ PDF ရဲ့တမိုင်းကြောင်းမသိတဲ့သူတွေက PDF ကိုမင်းတို့မေးခွန်းမထုံးနဲ့နော်မင်းတို့မထုံးနဲ့
နောက်ဆုံးပြောပြမယ် PDF အကြောင်းသိချင်လို့ရှိရင်ကဘာကြီးကရှင်းပြသွားမယ်အခုလိုမျိုးပဲပေါ့ဗျာအခုလိုမျိုးပဲပေါ့ဗျာဟိုမိဘပြည်သူများအဲ့ဒါလေးတွေသတိထားပေးပါအမျိုးသားရဲ့အော်ပြီးလွဲမတော့လူတက်မှုတွေကျူးလွန်တာဘလောက်ကြောက်စရာကောင်းလဲကဲမိဘပြည်သူများမြန်မာနိုင်ငံရဲ့ကြီးမားသောအကြောက်အရဆုံးသောအရာဘာလဲဆိုလို့ရှိရင်အမျိုးသားရေးမှုလို့လူတက်တယ်ဆိုတဲ့ဟာကြီးအင်မတန်ကြောက်လွဲမားသောဝါဒမှိုင်းဖြစ်တယ်နော်အမျိုးသားရေးမှုလို့ no sorry အမျိုးသားရေးမှုလို့လူတက်တယ်ဆိုတဲ့အရာကြီးအဲ့ဒါကဘယ်သူကတင်ပေးလိုက်တာလဲနော်ဘယ်သူကတင်ပေးလိုက်တာလဲနော်ဒီအကြမ်းဖက်စစ်ကောင်စီဝါရမိုင်းတိုက်ထားတာအမျိုးသားရေးမလို့လူတက်ရတယ်အမျိုးသားရေးမလို့ဖြည့်ရှင်းရတယ်ဆိုတဲ့ဟာတွေအဲ့ဒါတွေအားရအင်မတန်မှားတယ်နော်မြန်မာပြည်ဒီအနေရဲ့အင်မတန်ဇုံကြတယ်နော်ဇုံထဲမှာရှိပါတယ်နောက်ဒီအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေနော်ခင်ဗျားတို့တွေကဒီအကြမ်းဖက်စစ်ကောင်စီရဲ့အတွက်လူတက်ပေးရမယ်လူတွေဖြစ်နေတယ်နော်ဒီအကြမ်းဖက်စစ်ကောင်စီတွေကခင်ဗျားတို့ကိုလူတက်ဖို့တော့မွေးထားတာနော်ခင်ဗျားတို့ကကြုံနေဖြစ်တယ်
အကြမ်းမဲ့စစ်ကောင်စီတက်ဆိုးရှေ့ဖို့အတွက်ခင်ဗျားတို့စစ်အာဏာရှင်ရဲ့အောက်မှာလူတက်ဖို့အတွက်ခင်ဗျားတို့မွေးထားတာအမျိုးသားရေးအတွက်ဆိုလို့ရှိရင်တွားတက်အဲ့လိုမျိုးတွေခုရိုဟင်ဂျာတခုတည်းမှမဟုတ်တာခင်ဗျားတို့ကရင်ရောကချင်ရောအကုန်လုံးအဲ့လိုပဲအမျိုးသားရေးမလို့ဆိုခင်ဗျားတို့တော်တက်နေကြတာတန်းစီနေပဲအဲ့ဒါလွဲမားသောဝါဒအမှားဖြစ်တယ်ခေတ်ကကြတော့ဘာသာတရားနဲ့ခင်ဗျားတို့လာမပြောနဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမှာဘာသာတရားမရှိလို့လူတက်တာဘာသာတရားကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုပဲပြန်မေးပါတက်လားဘာသာတရားကိုလာမပြောနဲ့ဘာသာတရားရှိတဲ့သူဒါမျိုးလုံးမှာမဟုတ်ဘူးနော်ဒါမျိုးလုံးမှာမဟုတ်ဘူးနော်ဗုဒ္ဓဘာသာအစစ်ဆိုတာကတက်လို့စားတယ်မနက်ဖျားပန်းပုံမှန်လဲတယ်ညနေဖျားရည်ချမ်းပုံမှန်လဲတယ်နော်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကဘာသာတရားနဲ့လည်းမဆိုင်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကလူတက်တာရှင်းလားလူတက်တာအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်းအခုရပ်ပိုင်းမှာဖျားတွေတဲပြဟိုဟာတွေတဲပြခင်ဗျားတို့ဂျင်းထဲနေရလေဒီရိုဟင်ဂျာကိစ္စနဲ့ပတ်သက်ပြီးတော့မှစီစဉ်ညွှန်ကြားကြိုက်တွေ့တာဒီကောင်ပဲကြိုက်တွေ့တာလေခင်ဗျားအဘာညင်းမလဲနောက်ဆုံးတော့ဒီ ICJ ကိစ္စကဘာလဲဆိုလို့ရှိရင်အမျိုးသားရေးမို့လို့လူတက်တယ်ဆိုတဲ့အကြောင်းတရားဒီချိန်မှာခင်ဗျားတို့လူတက်သမားတွေမေးခွန်းလာမေးစရာအကြောင်းမရှိဘူးပြစ်မှုကလည်းကျူးလွန်သေးတယ်မေးခွန်းကလည်းလာမေးသေးတယ်အရှက်မရှိတဲ့ကောင်တွေစက်တီသုံးတဲ့ကောင်တွေနော်အဲ့ဒါမျိုးအဲ့တော့အမျိုးသားရေးမို့လို့လူတက်တယ်ဆိုတော့ဟာဘယ်လောက်ထိအောက်တန်းကြသလဲမင်းတို့မှာအုံနှောင်ရှိသလားအကြမ်းမဲ့စစ်ကောင်စီကအမျိုးသားရေးမို့လို့သွားတက်ပါဆိုလို့ရှိရင်မင်းတို့တက်တယ်မင်းတို့မှာကိုယ်ပိုင်အုံနှောင်မရှိဘူးလားကိုယ်ပိုင်အတွေးခေါ်မရှိဘူးလားလူတယောက်ကိုတတ်တဲ့သလားမတတ်တဲ့ဘူးလားမင်းတို့မှာကိုယ်ပိုင်ဆုံးဖြတ်ချက်မပါဘူးလားအမေမွေးကြတဲ့မင်းတို့မှာအုံနှောင်မပါလာဘူးလားမင်းတို့အမေကမင်းတို့မွေးလိုက်တဲ့ခါမှာကိုယ်ပိုင်ဆုံးဖြတ်ချက်ချဖို့အတွက်အုံနှောင်မထည့်ပေးလိုက်ဘူးလားမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာကြုံခံနေတဲ့ကောင်တွေဖြေလေမင်းတို့အမေကမင်းတို့ကိုမွေးလိုက်တဲ့ခါမှာကိုယ်ပိုင်ဆုံးဖြတ်တတ်တဲ့အုံနှောင်မထည့်ပေးဘူးလားအမေမွေးလိုက်ကြတဲ့ကကိုယ်ပိုင်ဆုံးဖြတ်ချက်အုံနှောင်ပါတဲ့ကောင်တွေဆိုတာကဒီကိစ္စသည်လူတက်တဲ့သလားမတက်တဲ့ဘူးလားကိုယ်မှာကိုယ်ပိုင်အတိတရားအုံနှောင်နဲ့ဆုံးဖြတ်ချက်ချတယ်အကြမ်းဖက်စစ်ကောင်စီကသွားလွဲမားတော့ဝါဒမှိုင်းထည့်ပေးလိုက်ပြီးတော့အမျိုးသားရေးမလို့လူသွားတက်ဆိုတော့တက်တာပဲမင်းတို့မှဘာမှမစင်စားဘူးဘာမှမဆုံးဖြတ်ဘူးငါတို့ကစုပ်လဲယူစားလဲယူဆိုပြီးမင်းတို့ကျူးလွန်တာဒီကိစ္စတွေအားလုံးငါတို့အခုပြောနေတဲ့အချိန်မှာမင်းတို့အကြမ်းဖက်စစ်ကောင်စီဘက်ကဘာသာပြန်နေတော့နော်မင်းတို့အကြမ်းဖက်စစ်ကောင်စီဘက်ကဘာသာပြန်နေတော့ငါတို့ကတခါတည်းတန်းသိတာအစင်တန်အဲ့လိုကွာတယ် ICJ ကိစ္စကဒီမှာပြောအကောလုံးဒီမှာ light တွေပါလွှင့်ထားတယ်မင်းတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကအဲ့အင်္ဂလိပ်စာကိုဘာသာပြန်မှုကြိုးစားတော့ငါတို့ကဒီမှာတခါတည်းတန်းသဘောပေါက်တာအမှုအကြောင်းပြောထားတယ်ရှောက်လွဲချက်သူတို့ရဲ့ရှောက်လွဲချက်တွေဂမ်ဘီယာရဲ့တင်ပြချက်တွေမြန်မာဘက်ကနေပယ်ချချက်တွေအဲ့တော့တင်ပြတာကောပယ်ချချက်တွေကောအဲ့နှစ်ခုရဲ့ဟာတွေကိုသူတို့ဖတ်သွားတာဖြစ်တယ်ပြီးလို့ရှိရင်ဂျားထဲမှာဒီလူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့မှကျူးလွန်တဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့မှစီစစ်တဲ့အဖွဲ့လည်းရှိတယ်ဆိုတဲ့အကြောင်းပြီးတော့မှအဲ့တည်းမှာနောက်ဆုံးမှပြောသွားတဲ့အချက်လက်တွေထဲမှာပို့ဆိုတာအမျိုးသားမလို့လူတက်တယ်ဆိုတဲ့အကြောင်းအရာတွေတင်ပြထားတာရှိတယ်။ဆောက်ရှက်ကြီးတွေတကယ်ကိုမကောင်းဘူးအဲ့ဒါတွေကမြမတမိုင်းအတွက်လည်းမကောင်းဘူး။လုံးဝစုပ်ပြတ်တတ်တယ်ဒီဟာတွေကလေဒီအကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာရှိကိုမရှိတဲ့နာသူရှိနေလို့ရှိရင်တမိုင်းလည်းမှားအမှားယွင်းကြီးလဲကျွန်တော်တို့တွေကခံရတယ်ဗျာမြန်မာပြည်သူပြည်သားတွေမြန်မာဂုံတိတ်ခါလည်းအရန်ကြတယ်ဗျာအဲ့လိုမျိုးမြန်မာနိုင်ငံရဲ့ဂုံတိတ်ခါကြီးကိုကြအောင်ဖန်တီးတဲ့ဒီအကြမ်းဖက်စစ်ကောင်စီကိုခင်ဗျားတို့စစ်သားတွေဘလို့အုံနောက်နဲ့လက်ခံပြီးဘလို့မျိုးကာချုပ်ရတူတင်မြောက်ထားလဲတော့ကျွန်တော်တို့နားမလဲတော့နော်
သူလည်းဘယ်လိုမျိုးတွေပိတ်ဆို့ထားလဲမှမသိတာကျွန်တော်ပြောပြီးသွားပြီဒီခေတ်လူငယ်တွေကအကုန်လုံးတည်တည်ကြကြနိုင်နိုင်ကြကြလိုက်ပြီးတော့ကြည့်တယ်နော်လိုက်ပြီးတော့မှကြည့်နေတယ်နော်လိုက်ပြီးတော့မှတည်တည်ကြကြစိတ်စစ်စစ်ဆက်အကုန်လုံးလုပ်တယ်နော်မင်းတို့ညာလို့မရဘူးနော်ပြောနေတယ်အမျိုးသားကြီးမို့လူတက်တယ်စောက်ချက်ကြီးကကွဲတယ်ဒါပဲအမျိုးသားကြီးမို့လူတက်ရငါတို့ပြည်သူပြည်သားတွေကမင်းတို့အဲ့ဒီမင်းတို့လူတက်ဖို့ငါတို့ပြည်သူပြည်သားတွေမပြောဘူးပြည်သူလူထုလာမထိုးချနဲ့နိုင်ငံလာမထိုးချနဲ့ဒီပွဲကမင်းတို့အကြမ်းမဲ့စစ်ကောင်စီတီလူတက်မှုကျူးလွန်တဲ့ပွဲဖြစ်တယ်မင်းတို့အဲ့ဒီအကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှတပ်ဖို့အတွက်အမိန့်ပေးတဲ့ကောင်ရှိတယ်နိုင်ငံကိုမထိုးချနဲ့မြန်မာတနိုင်ငံလုံးကိုမထိုးချနဲ့နားမလဲပါရိုက်လာမလို့နဲ့ချင်းတဲ့ချင်းတခြားကိစ္စတွေမှာမင်းတို့ချင်းတဲ့မြန်မာနိုင်ငံရဲ့ဂုဏ်သိက္ခာမြန်မာတိုင်းပြည်လုံးရဲ့လူမျိုးတွေရဲ့ဂုဏ်သိက္ခာလာမလို့နဲ့နော်အမျိုးသားကြီးမလို့လူတက်တယ်ဆိုတာအဲ့ဒါဒီအုံနောက်မရှိတော့တဲ့အကောင်တွေပဲလောက်တာအမျိုးသားကြီးမလို့လူတက်တယ်မင်းတို့မှအမေမွေးကြတဲ့အုံနောက်မပါလာဘူးလားမင်းတို့အဲ့တော့အကြမ်းမဲ့စစ်ကောင်စီကသူ့ရဲ့အောက်ခြေကစစ်သားတွေအားလုံးရုပ်ဒုက္ခကောင်တွေအကုန်လုံးလက်ခံတာစဉ်းစားဉာဏ်မရှိတဲ့ကောင်တွေအကုန်လုံးလက်ခံတယ်ဘာကြောင့်လဲဆိုသူတို့ကလွတ်လပ်အုံနောက်ကိုဖျက်ဆီးလို့ရတယ်လေစကားစတင်ပြတဲ့ရှောက်လွှတ်ချက် ICJ မှာပယ်ချလိုက်တယ်နော်အဲ့ကြောင့်အမျိုးသားရေးမို့လို့ခင်ဗျားတို့လူမတတ်ကြပါနဲ့နော်အဲ့ဒါလွဲမတော့အယူရတာဖြစ်တယ်လွဲမတော့မှိုင်းဖြစ်တယ်နော်လူကိုလူလိုမြင်မြန်မာနိုင်ငံမှာလူလာဖြစ်တာဒီအမျိုးသားရေးမို့လို့လူတတ်ဖို့အတွက်မဟုတ်ဘူးခင်ဗျားတို့ဒလန်ဆိုပြီးတော့မှလူတက်တာတွေအဲ့ဇလန်းတွေကလာပြီး ICJ ကိစ္စနဲ့လာမရှုံနဲ့အခုຫນွေဥတော်လိုင်းကိစ္စခင်ဗျားတို့ရှင်းကျင်တယ်ဆိုလို့ရှင်မင်းအောင်လိုင်ရောစိုးရောပြည်တယ်ရောတရားရုံးကမ္ဘာတရားရုံးကိုမသွားဆောက်လာခဲ့ကမ္ဘာတရားရုံးလာခဲ့အဲ့ဒီကိစ္စတတ်ရှင်းမယ်နော်ဒါ ICJ ကိစ္စမင်းတို့အဲ့ဒီຫນွေဥတော်လိုင်းကိစ္စနဲ့ပတ်သက်ပြီးဂျာညက်ပြီးလာပြီးတော့မှဟိုကလာမထဲနဲ့ຫນွေဥတော်လိုင်းကိစ္စပါထက်ရှင်းခြင်းလို့ရှင်မအားလားစမုံတုံးသွားနိုင်တဲ့ကိစ္စတွေအများကြီးရှိသေးတယ်။လူတော်လိုင်းကိစ္စကိုရှင်းခြင်းတယ်။မင်းတို့ဒလန်ကိစ္စတွေရှင်းတန်းတွေရှင်းခြင်းတယ်။ PDF တွေကိုလူတက်တယ်ဆိုပြီးတော့မင်းတို့ကလာဆွဆွဲတဲ့ကိစ္စတွေကိုရှင်းခြင်းတယ်ဆိုလို့ရှင်မင်းအောင်လိုင်းစိုးဝင်ပြည်တယ်ကမ္ဘာတရားရုံးကိုအရင်သွားအဲ့ဒီမှာငါတို့စောင့်နေတာကြာပြီ။မင်းအောင်လိုင်းမလာတာတစ်နှစ်ကျော်ပြီ။ရှင်းလားPDF တွေဆိုတာဘယ်လိုမျိုးဖြစ်ပေါ်လာလဲဆိုတာကဘာကြီးကနားလဲတယ်နားမလဲတာမင်းတို့ကောင်တွေနားမလဲတာကဘာလောကတော့နားလဲတယ် PDF တွေဆိုတာဘယ်လိုဖြစ်ပေါ်လာတာလဲဘာတွေဖြစ်ပေါ်လာလဲဆိုတော့ကဘာလောကနားလဲတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီတောက်တိုင်နေဘာကြောင့်ရှင်းရတယ်ဆိုတာကဘာလောကနားလဲတယ်ကြားလားအခုကပြည်သူတက်မတော်အစစ်နဲ့ပြည်သူတက်မတော်အတုနဲ့ကွဲကွဲပြားပြားမြင်လိုက်ရတဲ့နေ့လို့ခေါ်တယ်ဒီနေ့ကပြည်သူတက်မတော်အစစ်ဆိုတာပြည်သူလူထုရဲ့အတောက်အိုးအိမ်စီးစိမ်ကိုနှောက်ယှက်တာတွေဖျက်ဆီးတာတွေဖြိုခွဲတာတွေအကြမ်းဖက်တာတွေလုပ်တဲ့ကောင်တွေကိုရှင်းထုတ်တာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးမှလည်းမှတ်တမ်းတွေယူထားရတယ် record တွေယူထားရတယ်ပြီးလို့ရှိရင်မင်းတို့မကျေနပ်လို့ရှိရင်ကမ္ဘာတရားရုံးကနေငါတို့စောင့်နေတယ်ငါတို့ကတော့အရင်ရောက်နေတာကြားနေပြီတစ်နှစ်ကျော်ပြီကမ္ဘာတရားရုံးကနေမင်းတို့အကြမ်းဖက်စစ်ကောင်စီမရောက်နိုင်စိုးဝင်ပြည်ရေးကိုစောင့်နေတာကြောက်ချီးပန်းပြီးမလာရဲတာရှင်းလားငါတို့အိမ်ကွင်းမှာကွာငါတို့လှုပ်ချင်တယ်လို့လုပ်မယ်ငါတို့အကြမ်းဖက်ချင်တယ်လို့ဖတ်မယ်နော်ငါတို့ကမြန်မာနိုင်ငံမှာဒီမြန်မာပြည်သူပြည်သားတွေကငါတို့ရဲ့ငဲနိုင်မှာကွာဆိုပြီးတော့မှမင်းတို့တွေကမြန်မာပြည်သူပြည်သားတွေနဲ့ပတ်သက်ပြီးတော့မှအနိုင်ကျင့်စိုးမှုတိုင်းလုပ်နေဒီခေတ်မှာမရတော့ဘူးလို့ပြောချင်တယ်ဟုတ်ပြီလား
ဒီညတော့မင်းတို့တွေအကြမ်းဖက်စစ်ကောင်စီအတွက်ကမီးလောင်နေညပဲမင်းတို့အကြမ်းဖက်စစ်အာဏာရှင်တွေအတွက်မီးလောင်နေညပဲဒါကြောင့်လဲမင်းတို့ကလွဲမာတော့မှိုင်းအောက်မှာမင်းတို့တွေကတိုင်းပြည်တောင်ကိုထမ်းဆောင်ကြတာအမျိုးသားကြီးမို့လို့လူတက်ရတယ်အမျိုးသားကြီးမို့လို့လူတက်ရတယ်မင်းတို့ရဲ့အမျိုးသားကြီးကဘာအမျိုးသားကြီးလဲအာဏာရှင်အမျိုးသားကြီးလားခရိုနီအမျိုးသားကြီးလားဘာအမျိုးသားကြီးလဲနော်ဘာအမျိုးသားကြီးလဲမင်းအောင်လိုက်မိသားစုကောင်းစားရေးအတွက်အမျိုးသားကြီးလားစိုးဝင်းမိသားစုကောင်းစားရေးအတွက်အမျိုးသားကြီးလားမင်းတို့အကြမ်းမဲ့စစ်အာဏာရှင်တွေရဲ့မိသားစုအတိုင်းဝိုင်းတွေကောင်းစားရေးအတွက်အမျိုးသားကြီးလားအဲ့တော့မင်းတို့လူတက်တာလားအဲ့ဆိုမင်းတို့တိုင်းပြည်တောင်ဝင်ထမ်းဆောင်တာမဟုတ်ဘူးတိုင်းပြည်တောင်ဝင်ထမ်းဆောင်တာဆိုတာကမမြင်ဘူးရင်ကြည့်ထား PDF တွေကိုခေါ်တယ် PDF တွေက Federal တပ်မတော် Army ရဲ့အလင်းရောင်ဖြစ်တယ် Federal တပ်မတော်အစ်စ်ဒီနေ့မှာຫນွေဦးတော်လှန်ရေးနဲ့တွဲပြီးတော့ပြောလို့ရတဲ့အချက်တစ်ချက်တော့ရှိတယ်ပြည်သူတပ်မတော် Federal Army တပ်မတော်နဲ့အကြမ်းဖက်စစ်ကောင်စီတပ်မတော်အတုနဲ့စီနဲ့ရီကွဲသွားတဲ့ခကြီးအဲ့တော့မျိုးဆက်တဲ့လူငယ်တွေအဲ့ဒီအစင်တန်မရှိတဲ့တပ်မတော်ချင်းအတုထဲမှာမင်းတို့တွေဒီစစ်တောင်ဝင်သွားထမ်းဆောင်ကြမှာလား Federal ရဲ့ရောင်ပြေး PDF တွေဒီမှာမင်းတို့စစ်တပ်နဲ့တော့တက်ကြမှာလားဘယ်အရွေးကြမလဲဆိုလို့ရှိရင်အခုအခြေအနေအမှန်ကိုပြောပြမယ် PDF ထဲမှာစစ်မှုတာဝန်ထမ်းဆောင်နေတဲ့သူတွေကတန်းစီညပဲတနင်္လာတက်တဲ့သူတွေတန်းစီညပဲအဲ့ဒါပဲပြောချင်တယ်ဟုတ်ပြီလားနော်အဲ့တော့မင်းတို့အရန်ဆက်သွားကြမှာပဲဆက်သွားကြလဲမတတ်နိုင်ဘူးအိမ်မှာရှိတဲ့စားလေးပုတ်ပြီးတော့ဒါဖြည့်စသိကြနော်ဘာကြောင့်လဲမင်းတို့ရဲ့လွဲမားသောဝါဒကြီးကကဘာကြီးမှာဆောက်ရှက်ကွဲသွားတာနော်မြန်မာနိုင်ငံအဆင့်လောက်ဆောက်ရှက်ကွဲတယ်ဆိုရင်မစိုးအခုတော့ကဘာရဲ့တရားရုံးကြီးမှာမင်းတို့ရဲ့လွဲမားသောဝါဒအယူဝါဒအမိုင်းနော်ချင်းထည့်ပြီးတော့မှအုပ်ချုပ်ထားတဲ့အမျိုးသားမျိုးလူတက်ရတယ်ဆိုတော့ဝါဒအမိုင်းကြီးဆောက်ရှက်ကွဲသွားတာတကယ်တော့ပြောပြီးသားဒီကိစ္စတွေဆိုတာညင်ညင်တသားနဲ့ဖြေရှင်းလို့ရတယ်နော်တိုးတိုးနဲ့ဖြေရှင်းလို့ရတယ်နော်ဒါမျိုးဒါနေမြေတောင်းတဲ့ကိစ္စလူသွားတတ်เสียမလို့ဘူးနော်နိုင်ငံသားအဖြစ်တောင်းတဲ့ကိစ္စလူသွားတတ်เสียလည်းမလို့ဘူးနော်ဒုက္ခရောက်နေတဲ့သူဆိုလို့ရှိရင်ဒါကူညီရမှာဒါစိတ်သဘောထားကြည့်ရမှာအဲ့ဒါမျိုးဟုတ်ပြီလားအမျိုးသားအော်တဲ့သူတွေတတိထားလူတက်ကောင်းနေလူတက်သမားတွေဘာအမျိုးသားကြီးလဲအမျိုးသားကြီးဝါဒမှိုင်းနေမတိုက်နဲ့အခုကမင်းတို့အကြမ်းမစစ်အာဏာရှင်ကိုဖြည့်ရှင်းတဲ့ပွဲမင်းတို့အကြမ်းမစစ်အာဏာရှင်ကိုခြေမုံတဲ့ပွဲအဲ့ဒါအကြောင်းမလို့အမျိုးသားကြီးဆိုတဲ့ဟာကြီးခဏထားမင်းတို့လူတက်တရခံကြီးတွေနော်လူတက်မှုကျွလွန်ထားတဲ့လူတွေတတိထားအဲ့တော့ပြောချင်တာဆိုခွနဲ့လွဲမားတော့အယူဝါဒအမှားကြီးဖြစ်နေတယ်နော်အားလေးတတိထားပါမြန်မာနိုင်ငံကြီးမှာတတိထားမဲ့အချက်လက်ကပါလေလွဲမားတော့အယူဝါဒမှားမယ်နော်အမျိုးသားမလို့လူတက်တယ်ဆိုတော့ဝါရမိုင်းကိုသူတို့ကထည့်ပြီးအုပ်ချုပ်တာဖြစ်တယ်မင်္ဂလာပါဆရာဇော်ဝေဆိုကတော့အားလုံးအဆုံးသက်တိုက်ပွဲအတွက်ပြင်ဆင်မှုအတွက်ပြောနေပါပြီအဲ့တော့ပြည်သူများနောက်ဆုံးအထူးတပိတ်ကြီးဆင်နွှဲရန်ကိုကျွန်တော်တို့ပြင်ဆင်ရပါမယ်နော်အခုဒါတခါတည်းပြောပြီနော်မိဘပြည်သူများအားလုံးနော်အခုဒါကျွန်တော်တို့နောက်ဆုံးအထူးတပိတ်ကြီးတပြည်လုံးအတိုင်းအတာအနေနဲ့ဆင်နွှဲဖို့အတွက်ပြင်ဆင်ထားရတော့မှာဖြစ်ပါတယ်နောက်စီဒီအမ်များNUG ရန်ရာ EAO ရန်ရာများမှာပါဝင်ရမှာဖြစ်ပါတယ်နော်
လက်တွဲထားပြီးတော့မှ EAO ညီကိုများအစဉ်သက်ကျွန်တော်တို့ပြင်ဆင်ထားတော့မှာဖြစ်ပါတယ်နော်နောက်ဆုံးအဆုံးသက်တိုက်ပွဲလာပြီနော်မိဘပြည်သူများတခါလည်းပြောမယ်လက်မတွဲရသေးတဲ့ EAO များအမြန်ဆုံးကျွန်တော်တို့လက်တွဲဖို့အတွက်ကိုနောက်ဆုံး final အနေနဲ့ result အနေနဲ့ဖိတ်ခေါ်ပါတယ်နန်းစီရီယမ်များအလင်းဝင်မှာစီရီယမ်မလုပ်သေးတဲ့သူတွေကိုနောက်ဆုံးတစ်ခါပဲထပ်ပြီးအခွင့်အရေးပေးလိုက်တယ်မင်းအောင်လိုင်းဆိုတာဘာစောက်စင်မှမရှိတော့ဘူးဆိုတာဒီနေ့တရားရုံးမှာသိသွားပြီနော်အဲ့တော့နန်းစီရီယမ်များအမြန်ဆုံးအလင်းဝင်ကြပါနောက်ဆုံးသတိပေးတာနော်နောက်ဆုံးသတိပေးတာအဲ့တော့စစ်သားတွေရဲတွေအမြန်ဆုံးလက်နက်ချပါလွဲမာတော့အကြမ်းဖက်စစ်ကောင်စီရဲ့အမျိုးသားရေးဆိုပြီးတော့မှအဲ့လိုမျိုးစကလုံးကိုခုလုံးလုပ်ပြီးလူတက်ခိုင်းနေတဲ့သူတို့အဲ့လိုလွဲမာတော့လူတက်ခိုင်းနေတဲ့ဘဝတွေတဲမှာခင်ဗျားတို့ရုံထွက်ပြီးတော့မှရဲနဲ့စစ်သားတွေကလက်နက်ချပါအလင်းအမြန်ဆုံးဝင်ပါပြည်သူနဲ့ EAO နဲ့ PDF နဲ့ဒီနေ့ညအချိန်မှာချက်ချင်းသွားပြီးပူပေါင်းပါအချိန်အရန်ကိုနီးเนาะဟိုပြောချင်တယ်အဲ့တော့အမြန်ဆုံးသွားပူပေါင်းပါအမြန်ဆုံးအလုပ်လုပ်ကြပါเนาะအဲ့တော့မနှက်ဖြန်မှာလဲသွားပြီးအလုပ်လုပ်ကြပါเนาะမြန်လေးပူပေါင်းပါเนาะစစ်သားနဲ့ရဲတွေเนาะကျွန်တော်တို့ကစာနာလို့ပြောတာเนาะကျွန်တော်တို့ကအမြဲတမ်းစာနာတယ်ခင်ဗျားတို့ကိုအမြဲတမ်းစာနာထောက်ထားတဲ့စိတ်ထားနဲ့ကျွန်တော်တို့အမြဲတမ်းပြောတယ်ဘယ်တော့မှကျွန်တော်တို့ကတခုခုပြောပြီးဆိုကျွန်တော်တို့မှတပတ်ဆောင်ကြီးမပြောဘူးเนาะဟုတ်ပြီလားအဲ့တော့ရဲနဲ့စစ်သားတွေကအမြန်ဆုံးလက်နက်ချပြီးတော့မှပြည်သူနဲ့ EAO နဲ့ PDF နဲ့အများဆုံးပူးပေါင်းမှာအကြမ်းဖက်စစ်အာဏာရှင်တွေရဲ့အမျိုးသားရေးဆိုပြီးတော့မှချင်းထည့်ပြီးတော့မှလူတက်လိုက်တက်ခိုင်းနေတဲ့ကိစ္စတွေနော်အဲ့ဒါတွေကိုကျွန်တော်တို့တွေအားလုံးကအဲ့ဒီအောက်မှာအသုံးတော်မခံပါနဲ့လို့ဒါနေတဲ့ကျွန်တော်ပြည်သူလူထုအားလုံးကတိုက်တွန်းပါတယ်အမြန်ဆုံးပြည်သူနဲ့ EAO နဲ့ PDF တွေနဲ့ပူးပေါင်းပါပြည်သူနဲ့ပူးပေါင်းခိုင်းတယ် EAO နဲ့ပူးပေါင်းခိုင်းတယ် PDF တွေနဲ့ပူးပေါင်းပါလက်နက်ချပါအလင်းဝင်မှာဆိုတဲ့စကားပြောလိုက်တာဘာကိုပြောလိုက်တာတလားတပုံအဖွဲ့အစည်းဖြစ်သွားပြီဒီနေ့ဒီလိုတရားစီရင်တဲ့ပတ်သက်ပြီးတော့မှပြောမယ်နောက်ဆုံးမြန်မာနိုင်ငံမှာပြည်သူကတတ်သိဖြစ်သွားပြီပြည်သူကလည်းတတ်သိဖြစ်သွားပြီနော်ကျောင်းမြန်မာနိုင်ငံတော်မှာနော်ပြည်သူလူထုကိုယ်တိုင်ရွေးချယ်ဖွဲ့စည်းထားတဲ့ Federal ပြည်ထောင်စုတပ်မတော်ကြီးရှိပါတယ်ဆိုရင်ဒီအကြမ်းဖက်စစ်ကောင်စီကအော်တိုချောင်းပဲအော်တိုလစ်ပဲဟုတ်တယ်လေမြန်မာပြည်မှာတကယ်ပြည်သူလူထုတတိုင်းပြည်လုံးကရွေးချယ်ခွဲခန့်ထားတဲ့ပြည်သူတပ်မတော်အစစ်ကြီးကိုထုတ်ပြလိုက်ရင်အကြမ်းဖက်စစ်အာဏာရှင်ကဘာဖြစ်သွားပြီလဲဒီကောင်ဒီတပ်မတော်အတူကြီးပေါ့တပ်မတော်ချင်းကြီးပေါ့ကဲမင်းတို့အကြမ်းဖက်စစ်ကောင်စီမအားလာတွေအရန်ကြောက်သွားသလားတုံလို့သွားသလားနော်ဒါလည်းပဲဒါထုတ်ပြပါလေမြန်မာနိုင်ငံမှာဒီကောင်တွေဒီလိုလူမျိုးတုံးတက်ဖြတ်မှုကောင်းနေသည်ဒါအတုတွေဖြစ်ပါတယ်ချင်းတွေဖြစ်ပါတယ်နော်ချင်းတွေဖြစ်ပါတယ်ဆိုတဲ့အကြောင်းအဲ့ဒါမျိုးတွေအဲ့တော့ပြီးပြီအများဆုံးပူပေါင်းပါအဲ့တော့ PDF များနောက်ဆုံးအရေးကြီးတဲ့အချက်လက်ကတိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့ PDF တွေကအခုလက်နက်တွေတက်ဆင်ပေးထားတယ်ပြည်သူပြည်သားတွေအားလုံးကလည်းလိုတဲ့လက်နက်တွေကိုကျွန်တော်ပြင်ဆင်ပေးထားတယ်ဘာလို့တလဲလိုတဲ့လက်နက်ကိုအကုန်ပေးထားတယ်နော်ကြည်လို့ရင်ကြည်ပေးတယ်လက်နက်လုံရင်လက်နက်ပေးတယ်ရိတ်ခါလုံရင်ရိတ်ခါပေးတယ်အဲ့တော့တိုင်းနဲ့ပြည်နယ်14ခုမှရှိနေတဲ့ PDF တွေဒီမဟာမိတ်အမြန်ဆုံးဖွဲ့ပြီးတော့မှအစင်းနဲ့ပြင်ထားပါအားလုံးတစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်ပွဲခေါ်မှာဖြစ်ပါတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်ပွဲခေါ်မှာဖြစ်ပါတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့ကျွန်တော်တို့အတူတကွဒီအကြမ်းဖက်စစ်ကောင်စီကိုတိုက်မှာဖြစ်ပါတယ်တိုင်းနဲ့ပြည်နယ်14ခုလုံးအဲ့တော့အခုဒီ live ထဲမှာလာအောင်နေတဲ့ခွေးရာစာအကုန်သေးလိမ့်မယ်ဘာမှပူစံမလို့နဲ့အဲ့ဒီတိုက်ပွဲမှာဒီနေသိမြန်မာရဲ့ live ကိုလာပြီးတော့မှအော်နေတဲ့စိနေတဲ့ကောင်တွေအကုန်သေးလိမ့်မယ်ဒါအပွင့်လင်းဆုံးပြပြတာအဲ့တော့ PDF များမြန်မာနိုင်ငံအနှံ့မှာရှိနေတဲ့ PDF များကျွန်တော်တို့ရဲ့လက်နက်တွေကိုအကောင်းဆုံးတွေးထားပါကျွန်တော်တို့ရဲ့ကြီးစံတွေကိုအကောင်းဆုံးတွေးထားပါနော်မျက်စိတွေဖွင့်နားကိုဆက်အားလုံးတစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်ပွဲခေါ်မှာဖြစ်ပါတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့မှာတိုက်မှာဖြစ်ပါတယ်နော်အဲ့ဒီအတွက်ကိုကျွန်တော်တို့ PDF တွေအားလုံးကမဟာမိတ်တွေလည်းဖွဲ့ထားကြပါကိုယ့်ရဲ့လက်နက်တွေကိုကိုအခုကျွန်တော်တို့အစင်းနဲ့အကုန်လုံးပြင်ထားကြပါတစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်ပွဲခေါ်ပြီးတော့အကြမ်းဖက်စစ်အာဏာရှင်ကိုမြမမြေပေါ်ကနေအမြင့်ဖြုတ်မဲ့နောက်ဆုံးအဆုံးသက်ကြီးစမှာဖြစ်ပါတယ်เนาะအဲ့တော့နောက်ဆုံးတိုက်ပွဲခေါ်တဲ့အထက်မှာဒါကကြတော့လက်နက်နဲ့ပြင်းတဲ့တိုက်ပွဲကိုပြောတာเนาะလက်နက်နဲ့ပြင်းတဲ့တိုက်ပွဲကိုပြောတာအဲ့တော့တစ်ချိန်နဲ့တစ်ပြိုင်နဲ့เนาะ
လက်နဲ့ပြင်းနဲ့တိုက်ပွဲပြောတာအဲ့တော့နောက်ဆုံးအချက်လက်ကအရင်ရေးကြည့်တယ် PDF များအစင်တင်ပြင်ထားပါအားလုံးလူက PDF တွေပဲဖြစ်ဖြစ် EOS တွေထဲမှာသွားတဲ့ PDF တွေပဲဖြစ်ဖြစ်အကုန်လုံးအားလုံးအတူတူကပြင်ဆင်ထားပါအားလုံးတစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်ပွဲခေါ်မှာဖြစ်ပါတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့ကိုမြန်မာနိုင်ငံမှာတိုက်သွားမှာဖြစ်ပါတယ်အဆုံးသက်တိုက်ပွဲဆင်နွှဲတော့မှာဖြစ်ပါတယ်အဆုံးသက်တိုက်ပွဲဆင်နွှဲတော့မှာဖြစ်ပါတယ်ဒီလိုက်ကိုမမြင်သေးတဲ့သူတွေအားလုံးလည်းအမြဲဆုံးအရေးပေါ်သတိလမ်းပေးပါအဆုံးသက်တိုက်ပွဲဆင်နွှဲတော့မှာဖြစ်ပါတယ်လူသူလက်နက်အင်အားပြင်ဆင်ထားပြီးပြီဖြစ်ပါတယ်လူသူလက်နက်အင်အားပြင်ဆင်ထားပြီးပြီဖြစ်ပါတယ်မြန်မာနိုင်ငံမှာเนาะအခုကျွန်တော်တို့ပြည်သူလူထုကလူရောလက်နက်ကောရိတ်ခါကောအကုန်ကျွန်တော်တို့ပြည်သူလူထုစီမှာအကုန်လုံးပြင်ဆင်ထားပြီးပြီဖြစ်ပါတယ်တော်လန်ရဲ့အသုံးစရိတ်အတွက်မိဘပြည်သူများဘာလို့ရမလဲဆိုလို့ရှိရင်တော်လန်ငွေတိုက်စာချုပ်ကိုအမြန်ဆုံးဝယ်ပါတော်လန်ရေးနော်တော်လန်ရေးလို့ကျွန်တော်ဒီမှာပြောထားတယ်နော်တော်လန်ရေးငွေတိုက်စာချုပ်ကိုအမြန်ဆုံးကျွန်တော်တို့သက်ဆိုင်ရာမှာအမြန်ဆုံးဝယ်ပါတော်လန်ရေးရန်ပုံငွေအစုရှယ်ယာအမြန်ဆုံးဝယ်ထားကြပါတော်လန်ရေးထောက်ဖို့ကိုအမြန်ဆုံးအင်အားဖြည့်ထားကြပါဒေါ်လာတန်း90ခန့်ကတော့လိုပါတယ်အတိအကျဒေါ်လာတန်း90ကိုကျွန်တော်တို့ကဒီ1ရက်2ရက်အတွင်းမှာပြည်သူလူထုလှမ်းဖြည့်နိုင်ပြီလုံးဝကုတ်ပဲအဲ့တော့မစ်ရှင်တွေပွဲကားတာတွေအကုန်လုံးမှာလည်းပါဝင်တဲ့အပြင်ဒေါ်လာတန်း90ဆိုတာကဒီနောက်ဆုံးပိတ်ပွဲမှာကျွန်တော်တို့လိုအပ်တဲ့ဒေါ်လာတန်း90ဒေါ်လာတန်း90အဆုံးတိုက်ပွဲအတွက်ဒေါ်လာတန်း90လိုတဲ့အတွက်ကြောင့်အဲ့ဒီအတွက်ကိုလည်းနောက်ဆုံးကျွန်တော်တို့ဝိုင်းဝန်းပြီးတော့မှဖြည့်တင်းဖို့အတွက်ဖြစ်ပါတယ်နော်ဟုတ်ပြီလားအဲ့တော့အရေးတော်ပုံကအောင်နေပြီအရေးတော်ပုံကအောင်နေပြီအရေးတော်ပုံအောင်လို့အကြမ်းဖက်စစ်ကောင်စီတွေကနေတိုင်းတည်တာပေါ့နော်အရေးတော်ပုံအောင်နေလို့နေတိုင်းအဲ့တော့ဒီ live မှာကြည့်နေတဲ့မိဘပြည်သူများဟိုစစ်ခွေးတွေထွက်သွားပါဒါမှwe stand with NUG လို့ရေးကြည့်ပါ we stand with NUG we stand with NUG ဆိုပြီးတော့မှ comment မှာရေးပေးပါနော်ဘာကြောင့်လဲဆိုစစ်ခွေးတွေကဝင်လာကြတယ်တန်းစီနေပဲအဲ့တော့ကျွန်တော်တို့တွေက comment မှာဗာရေးမလဲwe stand with NUG we stand with NUG we stand with NUG ကျွန်တော်တို့ဒါရေးမယ်နော်စစ်ခွေးတွေကလာပြီးတော့မှအောက်မှာကလင်ကသားလာလုံနေကြလေအဲ့တော့ကျွန်တော်တို့တွေက comment မှာဗာလို့မလဲ NUG we stand with NUG we stand with PDF နော်အဲ့ဒါကျွန်တော်တို့ရေးမယ်ဒီ comment မှာရေးမယ်တောက်လျှောက်ရေးသွားမယ် we stand with NUG အဲ့တော့သူတို့ဘက်ကလာဆဲတဲ့ဟာနဲ့ we stand with NUG နဲ့ဘယ်ဟာပိုများလဲဆိုတာကျွန်တော်တို့ဒါပြိုင်မယ်လေသူတို့အစဲဘယ်ချောင်းသားကတ်သွားမလဲဆိုတာကြည့်ကြတာပေါ့ we stand with NUG ဟိုဘက်ကကောင်နေမင်းတို့ဆဲတဲ့ကောင်နေအော်တဲ့ကောင်နေမင်းတို့အစဲတစ်လုံးဘယ်နာတိရောက်သွားမလဲဆိုတာကြည့်မယ်နော် we stand with NUG we stand with NUG ကျွန်တော်ရေးမယ်နော် we stand with NUG ရေးမယ်ဟိုဘက်ကကောင်တွေကလာဆဲကြတယ်နော်အဲ့ဒါတွေကဘယ်ချောင်းသားကတ်သွားမလဲဆိုတာကျွန်တော်ကြည့်ကြစို့နော် we stand with NUG we stand with NUG ဆိုပြီး comment မှာအများကြီးမှတ်မယ်နော်ကျွန်တော်တို့ဆက်ပြောသားမယ်အဲ့တော့အရေးတော်ပုံကအောင်နေပြီအဲ့တော့ဒီနေ့က22ရက်နေ့ဖြစ်တဲ့9လ2022နှစ်တည်းပဲပြီးတော့ခဏကလည်း lucky 7ဖြစ်တယ်ဒီစကားကိုဒေါက်တာဇော်ဝေစုကနေပြီးတော့မှဒီနေ့ဒါတရားဝင်ထုတ်ပြန်ထားပါတယ်အသိပေးထားပါတယ်နောက်တော့မှဒီမှာဒေါက်တာဇော်ဝေစုဆရာဒေါက်တာဇော်ဝေစုရဲ့အကောင့်မှာလည်းဒါကျွန်တော်တို့အခုမိနစ်90ပဲရှိသေးတယ်เนาะအဲ့ဒါတင်ထားပါတယ်အဲ့ဒီမှာတကယ်အရေးကြီးတဲ့ပုံကိုယ်တွေကစားအဲ့ဒီအကြောင်းတရားကိုလိုက်ရရှယ်အကုန်လုပ်ထားပြီးသွားပါပြီအဲ့တော့အားလုံးအဆုံးသက်တိုက်ပွဲအတွက်ပြင်ပါတဲ့အဆုံးသက်တိုက်ပွဲလို့ပြောထားတာအဆုံးသက်တိုက်ပွဲငွေကြီးအတိအကျပြောထားတယ်ဘလောက်လိုတယ်ဆိုတာလည်းပြောထားတယ်တန်း90ကွယ်ဝိုက်ပြီးမပြောထားဘူးပြည်သူအစိုးရအမြဲတမ်းသူတို့ကဒါလိုအပ်ချက်ကိုရိုးရိုးရှင်းရှင်းပဲချပြတယ်အဲ့တော့ဖြည့်ဆည်းပေးဖို့တာဝန်ကပြည်သူလူထုတန်း90ဆိုတာလေများလိုက်တာလို့မထင်နဲ့ပြည်သူလူထုများနော်ပြည်သူလူထုတယောက်တစ်ချက်သစ္စာရှိထည့်လိုက်ဒီတန်း90ကြီးပြည့်သွားတယ်တယောက်တစ်ချက်ပဲပြောတာပြည်သူလူထုကမြန်မာနိုင်ငံမှာ54တန်းရှိတယ်မလားတစ်ချက်ပဲထည့်အောင်sorry တစ်ချက်ပဲထည့်ဒေါ်လာတန်း90လို့တာ sorry နော်ကျွန်တော်ပြောတာနဲ့ဟိုဟာဖြစ်သွားတယ်မြန်မာပတ်စံနဲ့ပြောလိုက်တာဒေါ်လာတန်း90ဆိုတော့မြန်လေးကျွန်တော်တို့ဒေါ်လာတန်း90နော် sorry
ဒေါ်လာတန်း90လိုလဲဆိုတဲ့ခါကျတော့ပြည်တွင်းမှာရှိနေတဲ့မိဘပြည်သူများပြည်ပမှာရှိနေတဲ့မိဘပြည်သူများအားလုံးပူးပေါင်းပြီးတော့မှဒီရာကိုပြောပါစစ်အသုံးစိတ်ဒေါ်လာတန်း90ကျွန်တော်ဒေါက်တာဆော်ဝေဆိုးကပြောလိုက်ပြီးအတိအကျပြောထားပြီးသွားပြီဒီအရာကိုကျွန်တော်တို့အားလုံးဝိုင်းဝန်းဖြည့်သိပေးရမယ်တာဝန်ယူမှုတာဝန်ခံမှုရှိလို့ဒီစကားတွေထွက်လာကြတာပေါ့ပြည်သူအစိုးရဆိုတာဒါပဲNUG ဆိုတာဒါပဲနော်ဟုတ်ပြီလားပြင်ဆင်တဲ့အခက်အခဲတွေအချက်တဲတွေကိုပြောကြော်သွားတယ်နိုင်ငံတကာနဲ့တန်တမာရေးရခင်းတာတွေကိုဒါကျွန်တော်တို့ဒါဟိုဖောက်ထွက်တယ်ပြီးလို့ရှိရင်အခုနောက်ဆုံးအဆုံးသတ်တိုက်ပွဲအတွက်ကိုအကောလုံးကိုပြင်ဆင်ထားဖို့အတွက်တခါလဲနှိုးဆော်တယ်နှိုးဆော်ရစာတာဝန်ကြီးတယ်ပြည်သူလူထုဘက်ကဘာလုပ်ပြရမှာလဲနောက်ဆုံးအထွေထွေတပေကြီးစင်တော်ရဲ့ပြင်ဆင်ထားခိုင်းပြီးတော့ CDM များ NUG ရန်ရာ EAO ရန်ရာနေမှာအငြင်းဆုံးပါဝင်ခိုင်းနေပြီလက်တွဲထားပါ EAO ညီကိုများအစင်သိပြင်ထားပါလက်မတွဲရသေးတဲ့ EAO များအငြင်းဆုံးလက်တွဲပါဘာကြောင့်လဲဒီနေ့တွေ့ရနော်အကြမ်းဖက်စစ်ကောင်စီကိုကဘာကလုံးဝအလိုမရှိတော့မြန်မာနိုင်ငံမှာအစားထိုးမဲ့ဖက်ဒရယ်ပြည်ထောင်စုတပ်မတော်ကြီးဆိုတာရှိနေပြီရှင်းတယ်နော်အဲ့တော့ကျွန်တော်တို့ရဲ့ပါဇက်ချမ်းမှာပဲရှိတာဒီအာဏာရှင်ရဲ့အသက်ရှင်ရေးတေရပြည်သူလူထုရဲ့ပါဇက်ချမ်းမှာရှိတာပြည်သူလူထုကဒီအာဏာရှင်ဒီလူမျိုးတုံးတက်ဖြတ်မှုကျူးလွန်ပါတယ်ဆိုတော့ပြည်သူလူထုရဲ့စကားတစ်လုံးနဲ့ဒီအာဏာရှင်တွေဒီကြောခံမှုပဲရှိတော့တာကျောင်းမြန်မာနိုင်ငံမှာတကယ်ပြည်သူလူထုကိုယ်တိုင်မွေးထုတ်ထားတဲ့ပြည်သူတပ်မတော်ဖက်ဒရယ်ပြည်ထောင်စုတပ်မတော် PDF အဖွဲ့တွေရှိပြီနော်အဲ့တော့အဆုံးသက်တိုက်ပွဲအတွက်လက်မတွဲရတဲ့ EAO များအများဆုံးနဲ့တွေ့ထားပါနန်းစီရီယာများနောက်ဆုံးအလင်းဝင်ပါဒီနေ့သတင်းကိုတွေ့ရတယ်မလားမှားယုံနေတယ်အာနာရှင်ရဲ့လမ်းမတော်ဝါရမှားရဘယ်လောက်ထိကြီးဆိုးလဲဆိုတော့ပြထားတာအလင်းဝင်ပါနောက်ဆုံးအချိန်တတိပေးတာဒီတတိပေးခြင်းကနောက်ဆုံးတစ်ခါပိတ်ခြင်းပဲဖြစ်တယ်နောက်စစ်သားတွေရဲတွေနော်အများဆုံးလက်နဲ့ချပါICJ မှာပြောသွားတဲ့အတိုင်းတွေ့ရတဲ့အတိုင်းအမျိုးသားကြီးမို့လို့ခင်ဗျားတို့ကအဲ့အမျိုးသားကြီးမို့လို့ဆိုတဲ့ဂျင်းကိုခင်ဗျားတို့ရဲ့အုံနောက်တွေထဲမှာရိုက်ထည့်ပြီးဝါဒမှိုင်းကိုရိုက်ထည့်ပြီးတော့လူသွားတတ်ခိုင်းတာနောက်အိတ်ချက်ချင်းဦးမဲခွတ်တုတ်ခိုင်းတာအာနာရှင်ဆိုတော့ဘလောက်အကျင့်ရုပ်တယ်လဲဆိုရင်အဲ့ဒါယူကြည့်အဲ့တော့စစ်သားနဲ့ရဲတွေအများဆုံးလက်နက်ချမယ်အလဲဝင်မယ်ဝါဒမှိုင်းတွေကနေဖောက်ထွက်လာမယ်ပြည်သူနဲ့အတူ EAO နဲ့ PDF တွေနဲ့အတူပူးပေါင်းမယ်နံပါတ်9ရဲ့တာဝန်က PDF တွေရဲ့တာဝန်ဖြစ်ပါတယ် PDF တွေအားလုံး local PDF ပဲဖြစ်ဖြစ်နော်အားလုံးအသင့်ပြင်ထားမယ်အားလုံးတစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်ပွဲခေါ်မယ်တစ်ချိန်နဲ့တစ်ပြိုင်နဲ့ကိုကျွန်တော်တို့ဒါတိုက်မှာဖြစ်ပါတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့တိုက်မှာဖြစ်ပါတယ်အဆုံးသက်တိုက်ပွဲဆင်နွှဲမှာဖြစ်ပါတယ်လူသူလက်နက်အင်အားပြင်ဆင်ပြီးပြီလူရောလက်နက်အင်အားကောကဲနောက်တစ်ခါထပ်ပြောမယ်အဲ့ဒီပိုင်းအဆုံးသက်တိုက်ပွဲတဲ့ဆင်နွှဲမယ်လူရောလက်နက်အင်အားကောပြင်ဆင်ပြီးပြီတော်လိုင်းအသုံးစရိတ်ကဲတော်လိုင်းအသုံးစရိတ်ကတော့ဒါပြည်သူလူထုကိုတင်ပြထားတယ်ဘာကြောင့်လဲအကြမ်းဖက်စစ်အာဏာရှင်ကိုဖြုတ်ချခြင်းဆိုင်ရာမှာအဓိကအမိန့်ပေးစေခိုင်းတာပြည်သူလူထုပဲဘာကြောင့်လဲပြည်သူပေါ်မှာမတရားလုပ်နေတဲ့ဒီအကြမ်းဖက်စစ်အာဏာရှင်ကိုပြည်သူကကြည့်လို့ကိုမရဘူးအဲကြောင့်ဒီပွဲကပြည်သူလူထုကိုယ်တိုင်အမိန့်ပေးတဲ့ပွဲဖြစ်တယ်အဲ့တော့တော်လိုင်းအသုံးစရိတ်အတွက်ကိုလည်းပြည်သူလူထုစီမှာကျွန်တော်တို့ဒါတင်ပြတယ်နော်ဒါရေးတာအရန်ကောင်းပါတယ်တော်လိုင်းအသုံးစရိတ်တဲ့ပြည်သူလူထုကတော်လိုင်းရန်ပုံငွေ NUG ငွေတိုက်စာချုပ်ဝယ်ပါတော်လိုင်းရန်ပုံငွေအစုရှယ်ယာတွေဝယ်ထားပါတော်လိုင်းထောက်ဖို့မှာအမြန်လှူပါဒေါ်လာတန်း90ခန့်တော်လိုင်းအသုံးစရိတ်လိုတယ်ငွေအတိအကျပြောထားတာနော်ဒေါ်လာတန်း90တော်လိုင်းအသုံးစရိတ်လိုတယ်အဆုံးသက်တိုက်ပွဲမှာပါဝင်ပေးပါအရေးတော်ပုံကအောင်နေပါပြီအဲ့တော့ကျွန်တော်တို့က We Stand with NUG campaign မှာလှုပ်ချလိုက်တယ် We Stand with PDF ပါလှုပ်ချလိုက်တယ်ကဲဟိုဘက်ဘောမတွေအကြံဖက်ကကောင်တွေအားလုံးစစ်ခွေးတွေအားလုံးကကြက်ပြောင်ငါပြောင်အကုန်ပြေးကုန်ဒါဒီ We Stand with NUG We Stand with PDF နဲ့သက်ဆိုင်တဲ့အရာဆိုတာဒါတွေဖြစ်တယ်ဆိုတော့သူတို့တက်သိပြတာလေအဲ့တော့လာဆဲခြင်းတဲ့ကောင်တွေလာဥခြင်းတဲ့ကောင်တွေက We Stand with NUG We Stand with PDF တွေတွေ့ပြီးတော့မှဒီကောင်တွေဒီချက်သိန်းကြီးပြန်ပြန်ထားပြီးထွက်ပြေးကြကုန်ဒါအရှင်းဆုံးပဲနော်ဟုတ်ပြီလားသူတို့စာမမဖတ်တတ်တာအော်ဒီလိုက်က We Stand with NUG လိုက်ကြည့်ပါလားဒီလိုက်ကြီးက We Stand with PDF လိုက်ကြည့်ပါသူတို့စာမဖတ်တတ်ဘူး
ông nào này mới chịu à đuôi con này mới chịu thì giá này mà làm gì đâu mà nhân năng nghề này làm gì mấy ông này đã lâu lâu bị xả bắt lâu tôi xin này nên chạm lại xin ra gì đấy tôi thao cái này tôi đeo mà mình chỉ để tao còn chạy đi mà tôi làm gì đâu mà ồ wisdom với mà là lâu đi yeah sao phát triển cái solution ha I love PDF တို့ wisdom ရဲ့ energy တို့ဒါမျိုးဖြစ်နေရလေသူတို့စာမဖတ်တတ်တာအတွေးခေါ်မှမရှိတာနော်ဟုတ်ပြီလားအဆုံးသက်တိုက်ပွဲလေ okay အဆုံးသက်တိုက်ပွဲလို့ပြောတယ်လေပြည်သူအစိုးရဒါမျိုးဒီအစစ်နေလုံနိုင်တာငါတို့ကချီကျူးတယ်မင်းတို့အကြမ်းဖက်စစ်ကောင်စီနှစ်ပေါင်း80ပြင်ဆင်ခဲ့တာဘာမှမအောင်မြင်ခဲ့ဘူးမင်းတို့အကြမ်းဖက်စစ်ကောင်စီနှစ်ပေါင်း80ပြင်ဆင်ခဲ့တာဘာမှမအောင်မြင်ခဲ့ဘူးပြည်သူအစိုးရပြည်သူလူထုရွေးကောက်တင်မြှောက်ထားတဲ့အစိုးရက2နှစ်လောက်နဲ့2နှစ်တောင်မပြည့်သေးပါဘူး2နှစ်တောင်မပြည့်သေးတဲ့အတိုင်းအတာမှာဒီလောက်ထိလုံနိုင်နေဆိုတာဒါငါတို့ကခုံယူတယ်ရှင်းလားမင်းတို့အကြမ်းဖက်စစ်ကောင်စီနှစ်ပေါင်း80ပြင်ဆင်ခဲ့တာနေတိုင်းတိုက်ပွဲကြတယ်ကဲအကြမ်းဖက်စစ်ကောင်စီမင်းအွန်လိုင်းဒီနေတိုင်းတိုက်ပွဲကြပါတယ်သူတို့နှစ်ပေါင်း80လောက်ပြင်ဆင်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီစစ်သားတွေနေတိုင်းအကြမ်းဖက်စစ်သားတွေနေတိုင်းတိုက်ပွဲကြတယ်ဒါအမှန်တရားပဲနော်အမှန်တရားပဲပြည်သူအစိုးရ2နှစ်ထဲပြင်ဆင်တာနေတိုင်းတိုက်ပွဲနိုင်တယ်နေတိုင်းတိုက်ပွဲနိုင်တယ်ကဲမင်းတို့အကြမ်းဖက်အာဏာရှင်တွေဘက်ကဘာငင်းကျင်သေးတယ်လဲဘာငင်းကျင်သေးတယ်လဲတော်လိုင်းအိမ်စာကြည့်တယ်လို့ခေါ်တယ်တော်လိုင်းအိမ်စာကြည့်တယ်တော်လိုင်းပါလေအိမ်စာကြည့်တဲ့အဖွဲ့လို့ခေါ်တယ်မင်းတို့မရှက်ဘူးလားအမျိုးသားရေးချင်းမိုင်းတိုက်ခံရပြီးတော့မှဟိုတိုင်းပြည်တောင်ထမ်းဆောင်တာဘာတိုင်းပြည်တောင်ထမ်းဆောင်ဘာအမျိုးသားရေးလဲမင်းတို့လူတက်ပါလို့ကချင်ကတွန်းအားပေးလို့လားမင်းတို့လူတက်ပါလို့ကရင်ကတွန်းအားပေးလို့လားဗမာတွန်းအားပေးလို့လားအမျိုးသားရေးမှိုင်းခြင်းအတူတွေဒီပွဲပြီးလို့ရှိရင်ရန်ကုန်မြို့ကလွတ်လပ်ရေးကြောက်တိုင်မှာမဲအွန်လိုင်းစိုးဝင်ပြည်တဲ့ရေးတီရခုအကောလုံးပါပြီးတော့မှမင်းတို့ဖင်တုံးလုံးချုပ်ပြီးတော့မှမင်းတို့ကိုတည်ခွင်းနဲ့ပြင်မှာတခါလည်းပြောပြီးသားဒီတော်လိုင်းပြီးလို့ရှိရင်မဲအွန်လိုင်းစိုးဝင်ပြည်တဲ့ရေးတီရခုနိုင်ငံတော်ကိုအမျိုးသားရေးပုံစံနဲ့ဝါဒမိုင်းထည့်ပြီးဂျင်းတဲ့ကောင်တွေရန်ကုန်မြို့ကလွတ်လပ်ရေးကြောက်တိုင်မှာကျိုးတုတ်ပြီးတော့မှတည်ခွင်းနဲ့တိုင်းနဲ့ပြည်နယ်14ခုမှရှိနေတဲ့နှစ်ပေါင်းများစွာဂျင်းနေကြရတဲ့ပြည်သူလူထုတွေအားလုံးကလာပြီးတော့မှမလုပ်မလဲတည်ခွင်းနဲ့ပြင်မှာတည်ခွင်းနဲ့ပြင်မှာโอเคအရှင်းဆုံးအဲ့တည်ခွင်းနဲ့ဝါအောင်ဖြစ်ပြီးမှပို့တင်ပို့ထိုက်တဲ့နေရာကိုပို့မယ်ဒါပဲဟုတ်ပြီလားအဲ့တော့မင်းအောင်လိုင်ကကျူးစင်တက်မှာထက်နေတိမြမှာအော်နေတဲ့တည်ခွင်းနဲ့ပြစ်မယ်ဆိုတာသူတို့ပူလန့်နေလားမသိဘူးအဲ့တော့အားလုံးအဆုံးသက်တိုက်ပွဲအတွက်ပြင်ဆင်ဖို့အတွက်ဒေါက်တာစောဝေစုကကျွန်တော်ဒီနေ့ပြောထားပါပြီဆရာလည်းကြမ်းပါစေ
အဲ့တော့ဒီနေ့ ICJ အနေနဲ့ကျွန်တော်တို့နော်မိဘပြည်သူများကိုစကလုံးတစ်လုံးနဲ့ပဲအဆုံးဖြတ်ပေးမယ် ICJ ကမအားလာနဲ့အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုတရားစီရင်ခွင့်ရှိကြောင်းဆုံးဖြတ်ချက်ချလိုက်ပြီအဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့သူတွေအစည်းလုံးညီညွတ်စွာနဲ့ကောင်းကောင်းတရားစီရင်ပြီးတော့နော်ဟုတ်ပြီလား ICJ ကမအားလာနဲ့အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုတရားစီရင်ခွင့်ရှိပါတယ်ဆိုတဲ့အကြောင်းကိုဒီနေ့မိဘပြည်သူတွေ ICJ မှာတွေ့လိုက်တဲ့အတိုင်းပဲဆုံးဖြတ်ချက်ချလိုက်ပါပြီเนาะ ICJ မှာမအားလာနဲ့အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုတရားစီရင်ခွင့်ရှိကြောင်းဆုံးဖြတ်ချက်ချလိုက်တာเนาะ ICJ ကမအားလာနဲ့အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုတရားစီရင်ခွင့်ရှိတယ်ဆိုတဲ့အကြောင်းဆုံးဖြတ်ချက်ချလိုက်တာဖြစ်ပါတယ်เนาะအားလုံးကျမ်းမာကြပါစေချမ်းသာကြပါစေအဖေကရှင်းရှင်းလေးပဲเนาะကျေးဇူးတင်ပါတယ်အဲ့တော့ပေးမှာကျွန်တော်တို့အခုမှဝင်လာပြီးတော့မှ follower အသစ်လောက်ထားတဲ့မိဘပြည်သူပြည်သားများအားလုံးကျေးဇူးတင်ပါတယ်เนาะပေးမှာ follower အသစ်လောက်ထားပေးထားတဲ့မိဘပြည်သူများပေးကိုစီဖတ်လောက်ထားတဲ့မိဘပြည်သူများနောက်တစ်ခုကပေးကိုကြည့်နေတဲ့မိဘပြည်သူတွေအားလုံးပေးမှာ review လေးတွားရေးပေးเนาะ review လေးရေးပေးပါเนาะပေးမှာကျွန်တော်ဒီကျွန်တော်ဒီနေ့တည့်မြန်မာပေးမှာ review လေးရေးပေးเนาะနေ့တည့်မြန်မာပေးမှာ review လေးရေးပေးပါအဲ့ဒါလေးကိုတောင်းဆိုပါတယ်ကျွန်တော်တို့ဒီမှာပေးမှာကျွန်တော်တို့က review လေးရေးမယ်ဆိုလို့ရှိရင်ဒီနေရာလေးကိုသွားမယ်เนาะဒီမှာ race လေး rate 5.03 354တဲ့အမှ review အဲ့ဒါလေးကိုနှိပ်လိုက်အဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ recommend ပေးတဲ့နေရာเนาะ do you recommend နေ့တည့်မြန်မာတဲ့နေ့တည့်မြန်မာကို recommend ပေးမှလားဆိုဟုတ်ပါတယ်ဆိုပြီး yes လေးနှိပ်လိုက်အဲ့ဒီမှာကျွန်တော်တို့ we stand with NUG we stand with VTF we stand with CRPA we stand with เนาะနေ့တည့်မြန်မာဘာညာအဲ့လိုမျိုးလေးရေးလို့ရတယ်เนาะအဲ့ဒီမှာသွားရေးပြီးတော့မှ share လိုက်ရုံပဲပို့ပေးလိုက်ရုံပဲပြီးလို့ရှိရင်ဒီမှာ share တဲ့နေရာကိုသွားနှိပ်လိုက်ရုံပဲเนาะဟုတ်ပြီလားအဲ့တော့ recommend ဘယ်လိုရေးရလဲဆိုတာတခါနဲ့ပြလာပြီเนาะreview ဘယ်လိုရေးရတယ်လဲပေးမှာ review ဘယ်လိုရေးရလဲရေးအဲ့ဒါလေးကိုကူညီပေးပါအဲ့တော့ page မှာ review อ่ะကျွန်တော် race ကိုသွားမယ်ဒီမှာ page race ကိုသွားမယ်အဲ့ဒါလေးကိုနှိပ်မယ်เนาะအဲ့မှာဒါလေးတစ်ချက်ထောင်းလိုက်ပြီးလို့ရှိရင်မင်းနဲ့နော် recommend ပေးမှလားတဲ့နေ့တည့်မြန်မာပါဟုတ်ပါတယ်ဆိုပြီးအဲ့ဒါလေးနှိပ်လိုက်ပြီးလို့ရှိရင်ဒီမှာ recommend လေးရေးပေးပါเนาะအဲ့ဒါလေး recommend လေးရေးပြီးတော့တစ်ချက်လောက် share ပေးလိုက်เนาะ okay เนาะကျေးဇူးတင်ပါတယ်ဒီမှာသူများတွေ recommend လာရေးတဲ့သူတွေအများကြီးရှိပါတယ်เนาะဒီမှာ recommend ရေးထားတဲ့သူတွေဒါ recommend ရေးထားတဲ့အဖွဲ့တွေပါ recommend လေးတွေရေးပေးထားတဲ့အဖွဲ့လေးတွေဖြစ်ပါတယ်အဲ့လိုမျိုးလေးเนาะမြန်မာလိုတက်သူကမြန်မာလိုအင်္ဂလိပ်လိုတက်သူတွေကအင်္ဂလိပ်လိုလေးရေးပေးပါလို့เนาะအားလုံးတောင်းဆိုပါတယ်ခင်ဗျာ RATING race ကိုနှိပ်လို့မရအောင်ဖြစ်နေတယ်ဒီမှာလေဒီနေရာလေးကိုနှိပ်လိုက်ရကိုရရမယ်တစ်ချက်ထောက်ပြီးလို့ရှိရင် do recommend ကိုနှိပ်ပြီးလို့ရှိရင်ဒီမှာเนาะအဲ့တော့ဘယ်လိုမျိုး recommend ပေးရတယ်လဲပေးမှာ review ဘယ်လိုမျိုးလာရေးရတယ်လဲဆိုလို့ရှိရင်ကြားပေးမယ်เนาะဒါနေ့တည့်မြန်မာပေးကိုဝင်လိုက်ပြီးပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဆွဲတင်မယ်ဆွဲတင်ပြီးတော့မှဒီမှာ race ကိုရှိတယ်အဲ့ဒါလေးကိုဒီလိုလေးထောက်လိုက်အဲ့မှာသူကဒီမှာ do you recommend နေ့တည့်မြန်မာတဲ့နေ့တည့်မြန်မာမင်းဟို recommend ပေးမှလားဟုတ်ပါတယ်ဆိုရင် yes လေးနှိပ်လိုက် yes လေးနှိပ်ဒီမှာဝင်ရေးလို့ရတယ်ဒီချာလေးเนาะကျန်လိုက်ဒီချာနဲ့ okayကဲကျေးဇူးတင်ပါတယ်မိဘပြည်သူများကျမ်းမာရေးကြိုးစိုက်ကြပါအဆဆရအဆင်ပြေကြပါစေเนาะအဆဆရအဆင်ပြေကြပါစေเนาะအဲ့တော့အဆုံးသက်တိုင်ပွဲလည်းရောက်နေပြီအာနာရှင်တွေရဲ့အဆုံးအသက်လည်းရောက်နေပြီเนาะအမားနဲ့အမှန်ကိုလည်းဖြည့်ရှင်းကြပါတတိထားပါเนาะအဲ့ဒါမျိုးဒီမို့လို့ဗာလဲတက်လည်းရောက်နေပြီအကိုရေးတဲ့ရေးပြီးလားကျွန်တော်ကြည့်မယ်နော်ဝင်ရေးပါကျွန်တော်နေ့တစ်အဲ့ဒါလေးဝင်ကြည့်နေမယ် recommend ဘယ်သူတွေဝင်ရေးကြတယ်လဲ
ဒီဇင်ဘာတဲ့ကိုစောအောင်မျိုးတက် recommend ဝင်ရတဲ့သူတွေကိုစောအောင်မျိုးတက်ကိုရီးယားစာနဲ့လားဂျပန်စာနဲ့လားတယောက်ဝင်ရေးတယ်ဒီဇင်ဘာရေးတယ်ရဲလင်းဖြူရေးထားပါတယ်ရဲလင်းဖြူရေးထားတယ် Wisdom with NUG Wisdom with CRP Wisdom with နေတဲ့မြန်မာ Wisdom with PDF Wisdom with AIS Wisdom with Democracy တဲ့နော်ကိုစောအောင်မျိုးအမဝါဝါမျိုးကလည်း recommend ဝင်ရေးထားပါတယ် Wisdom with NUG တဲ့နော် okay ဝင်ရေးပါများလေးဝင်ရေးပေးပါနော်ကျွန်တော်တို့အခုကြည့်နေတယ်ဒီမှာဆိုလို့ရှိရင်ဝင်ရေးပေးတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်နော်အခုနောက်ဆုံးဝင်ရေးလာတဲ့တယောက်ကမတ်ဝါဝါမျိုးတဲ့နော်မတ်ဝါဝါမျိုးတဲ့ကျေးဇူးအများကြီးတင်ပါတယ်ကိုနိုင်လင်းကျေးဇူးအများကြီးတင်ပါတယ်ကိုနိုင်လင်းရေးထားပြီးတဲ့ဟာလေးကျေးဇူးအများကြီးတင်ပါတယ်နောက်ပြီးမှကိုစောအောင်မျိုးတက်ကျေးဇူးအများကြီးတင်ပါတယ်နော်ဘယ်သူရေးဦးမလဲဝင်ရေးပါအဲ့တော့မတ်ဒီဇင်ဘာကျေးဇူးအများကြီးတင်ပါတယ်ကိုရဲလင်းဖြိုကျေးဇူးတင်ပါတယ် MC ဖြိုးဝေဦးကျေးဇူးတင်ပါတယ်ဦးလက်ကီကျေးဇူးတင်ပါတယ်မရိုစီမေကျေးဇူးတင်ပါတယ်ဝင်းကိုကိုဆိုကျေးဇူးတင်ပါတယ် recommend ဝင်ရေးတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်နောက်ပြီးမှညီမခင်ခင်သေးနော်ညီမခင်ခင်သေးအခုပဲဝင်ရေးတဲ့ညီမခင်ခင်သေးကျေးဇူးတင်ပါတယ်အခုပဲဝင်ရေးတဲ့အမုံမရှိရင်ခွင်အကောင့်ပိုင်ရှင်ကျေးဇူးတင်ပါတယ်နောက်အခုပဲဝင်ရေးတဲ့ဆဆာ ATG ကျေးဇူးတင်ပါတယ်အခုပဲဝင်ရေးတဲ့မတ်တင်မိုးနော်မတ်တင်မိုးကျေးဇူးတင်ပါတယ်အခုပဲဝင်ရေးတဲ့မတ်ကလျာကျေးဇူးတင်ပါတယ်နော်အခုပဲဝင်ရေးတဲ့အခုပဲဝင်ရေးတဲ့မတ်မိုးလေးကျေးဇူးတင်ပါတယ်မတ်ခင်ရတနာကျေးဇူးတင်ပါတယ်ဟုတ်ကဲ့recommend ရေးတဲ့နေရာလေးကိုပြပေးထားနော်recommend ရေးတဲ့နေရာလေးမှာကျွန်တော်တို့ဝင်ရေးပေးပါအဲ့ဒါလေးဆဆာ ATG ကိုကျော်စင်တက်ကျေးဇူးတင်ပါတယ်တော်ဝေကျေးဇူးတင်ပါတယ်ဥရွှေမန်းကျေးဇူးတင်ပါတယ်ခင်ဗျာညီငယ်ရဲရင်သူကျေးဇူးတင်ပါတယ်ကိုအောင်သူကျေးဇူးတင်ပါတယ်ကိုညိုမင်းတိုက်နော် recommend လေးဝင်ရေးပေးတဲ့ကိုညိုမင်းတိုက်ကျေးဇူးတင်ပါတယ်ကိုနိုင်စုကျေးဇူးတင်ပါတယ် recommend လေးဝင်ရေးပေးတဲ့အတွက်ကြောင့်ကိုစုဆမ်မော recommend လေးရေးပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်မရွှေနုကျေးဇူးတင်ပါတယ်မလင်းကြီးကျေးဇူးတင်ပါတယ်ညီငယ်တုတကျေးဇူးတင်ပါတယ်မမိုးလေးကျေးဇူးတင်ပါတယ်နော်နောက်အခုပဲဝင်ရေးတဲ့အလင်းအကောက်ပိုင်ရှင်ကျေးဇူးတင်ပါတယ်ကိုကျော်တတ်နိုင်ကျေးဇူးတင်ပါတယ်မအီမွန်ကျေးဇူးတင်ပါတယ်ကိုအောင်တီရကျေးဇူးတင်ပါတယ်ကိုဝင်းကိုကျေးဇူးတင်ပါတယ်ဒေါ်ဝင်းဝါကျေးဇူးတင်ပါတယ်ခင်ဗျာလာဝန်ကျေးဇူးတင်ပါတယ်မဆန္ဒတင်ကျေးဇူးတင်ပါတယ်ကိုတန်းစောကျေးဇူးတင်ပါတယ်မင်္ဂလာပါခင်ဗျာနောက်ဒီနေ့နေတဲ့မြန်မာရဲ့ page ကို follower ဝင်လာတဲ့မိဘပြည်သူများအထူးကျေးဇူးတင်ပါတယ်နော်ဒီနေ့မှာနေတဲ့ဒီ page တဲ့ကိုဝင်လာဘူးတဲ့သူတွေမိသားစုဝင်အစ်စ်တွေအားလုံးအထူးပဲကြိုဆိုပါတယ်နော်ဒီကျွန်တော်နေတဲ့မြန်မာ page ထဲမှာဝင်လာတဲ့မိဘပြည်သူမိသားစုအစ်စ်တွေကိုအထူးကျေးဇူးတင်ပါတယ်အားလုံးကိုဝမ်းသာအားရစွာနဲ့ကြိုဆိုပါတယ်အားလုံးဘေးရန်ကင်းကြပါစေနော်ရန်သူမျိုး၅ပါးအကြမ်းဖက်စစ်ကောင်စီရဲ့ဘေးကနေလဲဝေးကြပါစေပြန်ပြပေးပါအောင်မရဘူးဖြစ်နေတယ်တဲ့ပြန်ပြပေးပါအောင်ဆိုတော့ကျွန်တော်တို့နေတဲ့မြန်မာ page ကိုကျွန်တော်တို့ကြည့်လိုက်မယ်ကြည့်လိုက်တော့ရှင်ရင်အဲ့ဒီမှာကျွန်တော်တို့ဒီမှာ raise star လေးရှိတယ်တလား star လေးနေရာကိုကျွန်တော်တို့ကနှိပ်ရမှာနော် recommend ရေးတဲ့အခါမှာ star လေးနေရာကိုနှိပ်ရမှာဖြစ်ပါတယ်
အဲ့လိုနှိပ်လိုက်လို့ရှိရင်သူက do you recommend နေတဲ့မြန်မာတဲ့နေတဲ့မြန်မာမင်း recommend ရေးမှာလားနော်အဲ့ဆိုလို့ရှိရင်ဟုတ်ပါတယ်ဆိုပြီးတော့ yes ကိုနှိပ်လိုက်အဲ့ဒီမှာကိုကစာရေးလို့ရတယ်နော် we start with NUG we start with PDI we start with EROS we start with နေတဲ့မြန်မာ we start with CRP ပြလို့ရှိရင်ကျွန်တော်တို့မလုပ်မလဲဒုံးလေးနှိပ်မယ်ပြီးရင်ဒုံးလေးနှိပ်လိုက်ရုံပဲနော်တစ်ချက်လေးဒုံးလေးနှိပ်လိုက်ရုံပဲ okay နော်အဲ့ဒီမှာဆိုလို့ရှိရင် we start with NUG we start with PDF ဘာညာနဲ့ကျွန်တော်တို့စာလေးရေးလို့ရတယ်ကြိုက်တယ်လို့နော်အဲ့လိုမျိုးအဲ့ဒါလေးကိုပြတာပါနော်အဲ့တော့ဒီမှာ race လေးကိုနှိပ်မယ်နော်ဒီမှာ do you recommend နေတဲ့မြန်မာတဲ့အဲ့ဒါလေးနှိပ်မယ်ပြီးလို့ရှိရင်ဒီမှာစာလေးရေးမယ်နော်စာလေးရေးပြမှာဒုံလေးတိမ့်ဆိုနှိပ်လိုက်နော်ဒီမှာသူများရေးထားတာနော်အဲ့တော့အမျိုးတို့ရေ ICJ အမှုကမြန်မာဘက်ကနော်ကန့်ကွက်ချက်အားလုံးကိုတရားရုံးကပယ်ချလိုက်ပါတယ်ရိုဟင်ဂျာမွတ်စလင်တွေအပေါ်မှာလူမျိုးတုံးတပ်ဖြတ်မှုနဲ့မြန်မာနိုင်ငံကိုအရေးယူပေးဖို့အတွက်အပြည်ပြည်ဆိုင်တရားရုံး ICJ မှာဂမ်ဘီယာနိုင်ငံကတရားစွဲဆိုထားတဲ့အပေါ်မှာမြန်မာဘက်ကနေပြီးတော့မှတင်သွင်းထားတဲ့မြန်မာဘက်ဆိုတာထက်ဆိုလို့ရှိရင်မြန်မာအကြမ်းဖက်စစ်ကောင်စီလို့ပြောရမယ်နော်မြန်မာအကြမ်းဖက်စစ်ကောင်စီဘက်ကတင်သွင်းထားတဲ့ကနဦးကန့်ကွက်လာ၄ခုစလုံးကို ICJ တရားသူကြီးအားလုံးကတညီတညွတ်တည်းဒီနေ့ပယ်ချခဲ့တာဖြစ်ပါတယ်။တရားရုံးအမိန့်ဖတ်ကြားပွဲကိုနယ်သာလန်နိုင်ငံ The Hague မြို့မှာ2022ခုနှစ်ဇူလိုင်လ22ရက်နေ့ဒီနေ့မှာပြုလုပ်ခဲ့တာဖြစ်ပါတယ်။အခုလိုပယ်ချလိုက်တဲ့အရာတွေပေါ်မှာဂမ်ဘီယာကဆွဲဆိုထားတဲ့အမှုကို ICJ ကဆက်ပြီးကြားနာတော့မှာဖြစ်ပါတယ်။အခုလိုပယ်ချလိုက်တဲ့အတွက်ကြောင့်ဂမ်ဘီယာကဆွဲထုတ်ဆိုထားတဲ့အမှုကိုပဲ ICJ ကဆက်ပြီးကြားနာတော့မှာဖြစ်ပါတယ်။ပွဲကတော့အရန်ကောင်းတယ်နော်ဟုတ်ပြီလားအဲ့တော့တရားရုံးရဲ့အမိန့်ဖတ်ကြားပွဲကိုမြန်မာစစ်ကောင်စီတွေဘက်ကဝန်ကြီးဦးကိုကိုလိုင်နဲ့ရှင်းနေဒေါက်တာတီတာဦးအကြမ်းအမေစုရဲ့နောက်ကျောကိုဓာတ်နဲ့ထိုးတဲ့ဒေါက်တာတီတာဦးကဲဂဂနာနာကိုပြောပြမယ်အမေစုရဲ့နောက်ကျောကိုဓာတ်နဲ့ထိုးတဲ့ဒေါက်တာတီတာဦးအကြမ်းစစ်ကောင်စီကဒေါက်တာနော်ဒေါက်တာတီတာဦးလို့ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တက်ရောက်ခဲ့ပါတယ်နော်ဝန်ကြီးဦးကိုကိုလိုင်နဲ့ဒေါက်တာတီတာဦးတို့ကစောက်ရှက်တွေပြန်ကြီးကွဲပြီးတော့မှဒီကြားနာပွဲကိုတက်ရောက်ခဲ့ရခြင်းဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးပူးပေါင်းတဲ့ဘယ်အဖွဲ့အစည်းမဆိုညံ့နာရဖို့မစင်စားနဲ့နော်။စောက်ရှက်ပဲကွဲရမယ်။အရှက်ပဲကွဲရမယ်။အမြဲတမ်းမှတ်ထားပါ။အမြဲပဲမှတ်ထားပါ။အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်နဲ့ပူးပေါင်းတဲ့ဘယ်အဖွဲ့အစည်းမဆိုဘယ်နိုင်ငံရေးအဖွဲ့အစည်းမဆိုဘယ်လူဘယ်ဟာမဆိုအရှက်ပဲကွဲရမယ်။အရှက်ပဲကွဲရမယ်နော်အဲ့မှတ်ထားပါနော်အဲ့တော့မိဘပြည်သူများညမအိတ်ခင်မှာသတင်းကောင်းလေးက ICJ နိုင်ငံတကာတရားရုံးကဂမ်ဘီယာနိုင်ငံအနေနဲ့အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်အားကာချုပ်မင်းအောင်လှိုင်လို့ထည့်မပြောဘူးနော်မင်းအောင်လှိုင်အားတရားစဲခွင့်ရှိတယ်လို့သတ်မှတ်လိုက်ပါပြီတရားခံမင်းအောင်လှိုင်တို့ဘက်မှကန့်ကွက်ချက်၄ချက်စလုံးပယ်ချခံရပါတယ်အမှုဆက်လက်ပြီးတော့မှသွားမှာဖြစ်ပါတယ်အဲ့ဒီအမှုဆက်လက်သွားတဲ့အခါမှာမိဘပြည်သူများမှတ်ထားဖို့ကဂမ်ဘီယာဘက်ကတင်ပြချက်ကိုသာလဲနားထောင်တော့မှာဖြစ်ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ဟာလုံးကျွတ်ဘာဖြစ်သွားပြီလဲတရားခံဖြစ်သွားပြီเนาะအကြမ်းဖက်တရားခံဖြစ်သွားပြီအဲ့တော့သူ့ကိုဝင်ဖမ်းချက်လည်းဖမ်းမယ်ဟုတ်ပြီလားသူ့ကိုဝင်စော်ခြင်းလည်းစော်မယ်ခြေနဲ့ကြလားဒါပဲမတက်နိုင်ဘူးဒါသူ့ရဲ့သူတို့ရွေးချယ်ခဲ့တဲ့လမ်း
သူလှုပ်ခဲ့တဲ့လမ်းနော်သူရွေးချယ်ခဲ့တဲ့သူတို့လှုပ်ခဲ့တဲ့လမ်းပဲကိုစိုက်တဲ့ဟာဘာစိုက်တာလဲကိုကအမျိုးသားကြီးဆိုပြီးအလွဲသုံးစားလုပ်ပြီးတော့မှလူတက်မှုလုပ်တာလေနော်နေမြေမှာနေခွင့်တောင်းတယ်ဆိုတာလူတွေရဲ့မျက်နှာကိုကြည့်ရမယ်လူသားအခွင့်အရေးတွေကိုကြည့်ပြီးတော့မှနေထိုင်ခွင့်ပေးရမှာပဲတက်ညာရမှာပဲနော်ဒါတွေကိုဒီပွဲကိုကြည့်ချင်းအဖြစ်ကျွန်တော်တို့လည်းမှတ်ထားရမှာတကူကဘာပညာရလဲဆိုလို့ရှိရင်ဘယ်တော့မှဘယ်လူမျိုးကိုမှကျွန်တော်တို့မစော်ကားမိစေနဲ့နော်မလုပ်ရဘူးအင်အားနည်းတဲ့လူမျိုးပဲဖြစ်ဖြစ်အင်အားကြီးတဲ့လူမျိုးပဲဖြစ်ဖြစ်အင်အားကြီးတဲ့လူမျိုးကလည်းအင်အားနည်းတဲ့လူမျိုးကိုတော့ပြီးအနိုင်ကျင့်လို့မရဘူးနော်အဲ့လိုမျိုးမလုပ်ရဘူးနောက်ပြီးတော့မှအခုဒီအကြမ်းဖက်စစ်ကောင်စီကအဲ့ဒီလူမျိုးတုံးတပ်ဖြတ်မှုတွေမှာစေလို့တက်တဲ့လူတွေအားလုံးကိုဘာဝါဒမှိုင်းတိုက်ပြီးတော့မှလူသွားတက်ခိုင်းလေသိလားရိုဟင်ဂျာတွေကိုသွားတက်ခိုင်းတဲ့အခါမှာဘာဝါဒမှိုင်းတွေကိုထည့်ထားလေသိလားအမျိုးသားရေးဝါဒမှိုင်းဆိုတဲ့ချင်းကြီးကိုထည့်ပြီးတော့လူသွားတက်ခိုင်းတာအခုတနိုင်ငံလုံးစုပူအုံကြွားမှုတွေဖြစ်ပြီးတော့မှတောက်လဲနိုင်ငံရေးမှာအခုလူတက်မှုတွေဖြစ်လာတယ်အကြမ်းဖက်စစ်ကောင်စီကျူးလွန်လာတဲ့ကိစ္စတွေအားလုံးကအမျိုးသားရေးဝါဒမှိုင်းချင်းလေးထည့်ပြီးတော့မှလူတက်ခိုင်းတာနောက်ဆုံးတော့ဗျာဘယ်လောက်ဒီရုပ်မှာပတ်ဆက်တယ်လဲနော်သူတို့ရဲ့စစ်တပ်တဲ့အတွက်လည်းမကောင်းဘူးအောက်ခြေစစ်သားတွေအတွက်လည်းမကောင်းဘူးအဲ့လိုမျိုးကျူးလွန်တာမိဘပြည်သူများနော်ဒါတွေအားလုံးအင်မတန်ယုံညံ့ပါတယ်ဘယ်တော့မှမလုပ်ကြစုံနဲ့ဒါတွေကတမိုင်းမှလည်းတင်သွားပြီတမိုင်းလည်းအပါသွားပြီဘယ်တော့မှကျွန်တော်တို့တွေအားလုံးအဲ့လိုမျိုးမဖြစ်စေနဲ့ကျွန်တော်သတိထားမယ်ဒါတွေကဒီလိုလားနော်မကျူဒါမျိုးတွေကသတိထားမယ်လွဲမားသောအယူဝါဒမှိုင်းတွေတိုက်ခံပြီးတော့လူတက်ခိုင်းတာတင်လို့တမျှတင့်ကန်တင်ဆိုင်တဲ့အတိုင်းတင်ပြန်ခံရမယ်အဲ့ဒီအတိုင်းလာတာနော်အဲ့ဒီအတိုင်းလာတာအဲ့တော့အခုချိန်မှာကျွန်တော်တို့ဒီဟောပေါ့ပြည်တွင်းသတင်းအချင်းချုပ်လေးပြောပြမယ်နော်တရားမဝင်အာဏာသိမ်းစစ်ကောင်းဆောင်ကိုစစ်တပ်အောက်ခြေအသားဝဲကဘယ်လိုသဘောထားရှိတယ်လဲဆိုတာခမရ200နဲ့ခွန်ကတက်ကနေပြီးတော့မှစီရီယံလောက်လာတဲ့ဒုတက်ချက်ကျော်နိုင်စိုးကနေပြီးတော့မှအကောလုံးပြောပြထားပြီးတော့ဖြစ်ပါတယ်မန္တလေးမှာကတော့ရှယ်ဝုန်းတဲ့ပွဲဖြစ်ခဲ့ပါတယ်တည်တဲ့သူတွေလည်းတည်တယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာမန္တလေးမှာနော်ရှယ်ဝုန်းနဲ့မန္တလေးမှာဝုန်းတဲ့ပွဲရှိတယ်ပသိမ်မြို့မှာကင်းလဲနေတဲ့အကြမ်းဖက်စစ်ကောင်စီကဒေသခံများကိုနေစားငှားရမ်းနေပါတယ်ကားပေါ်မှာထိုင်ရင်1000ကျွဲတဲ့ဂိတ်မှာထိုင်ဆောင်ရင်8000နဲ့နော်အဲ့တော့ပသိမ်မြို့မှာကင်းလဲရန်အကြမ်းဖက်စစ်ကောင်စီကဒေသခံတွေကိုနေစားငှားရမ်းနေရတဲ့အဆင့်ရောက်နေပါတယ်
ကားပေါ်မှာထိုင်1000ပဲပေးတယ်နော်ဂိတ်မှာထိုင်8000နဲ့သူတို့မှအဲ့လိုမျိုးနေသားကားလေးတွေငားပြီးတော့မှလုံနေရတဲ့ဘဝဖြစ်နေတယ်နိုင်ငံတော်အာဏာကိုတရားမဝင်သိမ်းထားခဲ့ခြင်းနိုင်ငံတော်အာဏာကိုသိမ်းယူခဲ့ခြင်းမဟုတ်ကြောင်းမင်းအောင်လှိုင်ထပ်မံပြောကြပါတယ်ဒီစကားလုံးနဲ့ပတ်သက်ပြီးတော့မှကမ္ဘာအစဲခံရဆုံးသောလူသားစုကို Greenwich စံချိန်မင်းအောင်လှိုင်တင်ပါတယ်အမျိုးတို့လက်နက်ခဲထောက်ပံ့ပေးဖို့တဲ့ KNDF အမျိုးသမီးတပ်ဖွဲ့ကတောင်းဆိုထားပါတယ်အဲ့တော့ကျွန်တော်တို့ဒီလက်နက်ခဲထောက်ပံ့ပေးဖို့တဲ့ KNDF အမျိုးသမီးတပ်ဖွဲ့နော်အမျိုးသားတပ်ဖွဲ့မဟုတ်ဘူးအမျိုးသမီးတပ်ဖွဲ့ကတောင်းဆိုထားတဲ့အတွက်ကြောင့်မိမိတို့တက်နိုင်ဘက်ကနေသွားပြီးတော့မှကျွန်တော်တို့ပူးပေါင်းပါဝင်ပေးကြပါလို့ဒါနှိုးဆော်ပါတယ်နော်အဲ့တော့လက်နက်ခဲထောက်ပံ့ပေးဖို့အတွက်တောင်းဆိုတဲ့အဖွဲ့ကထူးထူးခြားခြား KNDF ကအမျိုးသမီးတပ်ဖွဲ့ကတောင်းဆိုထားတာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်မြန်မာနိုင်ငံတဝမ်းမှာအကြမ်းဖက်စစ်ကောင်စီတွေဟာမနေ့ကတော့အကြအဆိုးအများဆုံးသောနေ့ဖြစ်ခဲ့ပါတယ်မနေ့ကနော်ဘယ်လောက်တောင်ကြာလဲဆို102ယောက်တောင်မှမနေ့ကကြာခဲ့ပါတယ်ကျေးဇူးတင်ပါတယ်အကြမ်းဖက်စစ်ကောင်စီတွေအများကြီးပဲကြာတာပဲနော်အဲ့တော့အမေရိကန်ကဗျာဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတိတိကျကျရှင်းရှင်းလင်းလင်းဂျီနိုဆိုက်လို့ပြောပြီးသားအမေရိကန်ကသူတို့မသိကြရင်ဘာမှမလုပ်ဘူးအမေရိကန်တခုခုထုတ်ပြန်လိုက်ပြီဆိုလို့ရှိရင်သူတို့ကိုယ်တိုင်ကဒီကိစ္စကိုမြေပြင်မှာစုံစမ်းထားပြီးသားအတိအကျစုံစမ်းထားပြီးသားအမေရိကန်ကအဲ့ဒါကြောင့်သူတို့ကကမ္ဘာမှာသူတို့တွေဒီတကယ်ကိုနာမည်ရတဲ့နိုင်ငံတခုဖြစ်တာပြောပြီးသားအမေရိကန်ကဒီကိစ္စပြောပြီးသားအမေရိကန်ကိုယ်တိုင်ကဒီဂျီနိုဆိုက်လို့ပြောပြီးသားအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့ဘဝကကျိုးစင်ဘဝကို100%ရောက်သွားပြီနော်100%ရောက်သွားပြီအဲ့ဒါမှတ်ထားပြီနော်100%ရောက်သွားပြီအဲ့တော့ဂမ်ဘီယာနိုင်ငံကမြန်မာကိုလူမျိုးတုံးတိုက်ဖြတ်မှုနဲ့တရားစီရင်ခွင့်ဘာပဲဖြစ်ဖြစ်ဒီညတော့မအားလာကညအိတ်မပြောမှသိကြတယ်မိဘပြည်သူများဘာပဲဖြစ်ဖြစ်နော်ဒီညအခုညမအားလာညအိတ်မပြောမှတော့သိကြတယ်စိတ်အနှောင့်အယှက်ဖြစ်မှကျင်းသိတယ်ဒီတစ်ခုနဲ့တင် ICJ ဆုံးဖြတ်ချက်ကိုကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကျေနပ်ပါတယ်နော်နိုင်ငံတကာတရားရုံးက ICJ တရားရုံးကဂမ်ဘီယာနိုင်ငံအနေနဲ့မင်းအွန်လိုင်းတို့အားတရားစွဲခွင့်ရှိရဆိုသတ်မှတ်ထားတယ်တရားခံမင်းအောင်လိုင်းတို့ဘက်မှာကန့်ကွက်ချက်၄ချက်စလုံးပယ်ချခံရတယ်အမှုဆက်လက်စစ်ဆေးသွားမယ်အဲ့တော့ဒီကိစ္စကကျူးလွန်တဲ့အကြမ်းဖက်စစ်ကောင်စီနဲ့ပဲသက်ဆိုင်တယ်ကျန်တဲ့ကောင်တွေအားလုံးကပါဇက်ပိတ်ထားပါနော်ပါဇက်ပိတ်ထားကျန်တဲ့ကောင်တွေကပါဇက်ပိတ်ထားဘာကြောင့်လဲဆိုတော့အမိတ်စီခိုင်းတာတွေပါဝင်တာတွေပတ်သက်တဲ့ကောင်တွေအဓိကခံရမယ့်ပွဲလေနော်အဲ့တော့ပါဇက်မပိတ်ဘူးရတယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကျိုးစင်သွားတဲ့နောက်ကိုခင်ဗျားတို့ပါလိုက်သွားကြမင်းအောင်လှိုင်ကိုအရန်ချစ်ပါတယ်မင်းအောင်လှိုင်ကိုအရန်မြန်လို့ပါတယ်ဆိုလို့ရှိရင်မင်းအောင်လှိုင်သွားမဲ့လမ်းကိုအတူတူကလိုက်သွားကြနော်ငါတို့ပြည်သူလူထုကလည်းမလွမ်းဘူးတိုင်းပြည်တွေတေးတာမဟုတ်ဘူးပြည်သူလူထုတွေတေးတာမဟုတ်ဘူးမင်းတို့အာဏာရှင်အကျိုးစီးပွားကိုကာကွယ်ရင်းနဲ့မင်းတို့ဘာသာမင်းတို့ကိုကြီးညီလေးနဲ့ဂန်းကြတယ်ဖွဲ့ဘယ်သူမှမနှမျောဘူးဟုတ်ပြီလားထူးခြားတာကအရင်တုန်းကဒီ ICJ ကိစ္စတွေနဲ့ပတ်သက်ပြီးတော့မှဆိုလို့ရှိရင် VOA သတင်းဌာနမှာအကြမ်းဖက်စစ်ကောင်စီတရှုထည့်ထားတဲ့ကောင်က VOA ဌာနမှူးတယောက်ရှိတယ်ပေါ့နော်သူကနေပြီးတော့မှရှင်းလင်းချက်ထုတ်တယ်ဒီနေ့ final နေ့မှာ VOA မှာအကြမ်းဖက်စစ်ကောင်စီဒလန်ထည့်ထားတဲ့အကြမ်းဖက်စစ်ကောင်စီလူကသူတော်မှဝင်မဖြေရှင်းရတော့လောက်အောင်ကိုဖြစ်သွားတဲ့အဆင့်ထိဖြစ်သွားတယ်ဆိုလို့ရှိရင်
အကြမ်းဖက်စစ်ကောင်စီတွေဘက်ကဘယ်လောက်ထိတက်ပြတ်သွားလဲဆိုတာဒါတိတာလေလေနော်မိဘပြည်သူများနော်ဟုတ်ပြီလားအဲ့တော့ဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကဒီ VOA မှာဒလန်ထည့်ထားတဲ့ VOA မှာဒလန်ထည့်ထားတဲ့ကောင်ပျောက်နေတယ်အရင်တော့ဆိုလို့ရှိရင် ICJ ဆိုလို့ရှိရင် तू ကမြန်ရေးပြီးတော့မှသူတို့ VOA သတင်းဌာနမှာဟိုဟာလောက်တာလေအခုကြားနာပွဲမှာကြတော့ VOA ကကောင်ဘယ် VOA မှာအကြမ်းဖက်စစ်ကောင်စီရဲ့ဒလန်ကောင်ဘယ်ပြောင်းနေလဲမသိဘူးဖြည့်ရှင်းချက်လည်းမရေးတော့နော်ဘာလို့ဆိုမဟာလာကျိုးစင်သွားမဲ့လမ်းသူတို့လည်းမလိုက်ရလို့ထင်တယ်နော်မဟာလာကိုချစ်တော့ချစ်တယ်တဲ့မဟာလာသွားမဲ့လမ်းကြောင့်သူတို့လည်းမလိုက်ရဘူးတဲ့ဘာလို့ဆိုယတိပြက်ကျင်ညာလိုက်တာအရန်ကိုအဲ့မှာချက်ချင်းတီးလိုက်တာပါလဲဆိုလို့ရှိရင်နေတိအရာအုံနောက်ထဲမှာငယ်လေးတယောက်သွားတယ်တစ်ချက်ကပါလဲဟာဒီအကြမ်းဖက်စစ်ကောင်စီဆိုတာအမျိုးသားရေးဆိုတဲ့စကားလုံးကြီးကိုအသုံးချပြီးလူတက်မှုကျူးလွန်နေပါလားဆိုတော့ဟာကြီးအရာဆိုးတော့တယ်သူတို့ကလူတက်ဖို့အတွက်ရွေးချယ်ထားတာလူတက်မယ်ဆိုတဲ့လမ်းစဉ်ကိုရွေးချယ်ထားတာလူတက်မယ်ဆိုတဲ့ DNA ကြီးလွမ်းမာသော DNA ကြီးကိုဒီအကြမ်းဖက်စစ်ကောင်စီကသူတို့ရဲ့ဒီအဖွဲ့အစည်းထဲမှာအခြေခံအုတ်မြစ်ထဲမှာအဓိကကျတဲ့ဟာအဖြစ်အသုံးချတာအင်မတန်ဘယ်လောက်ထိအန်ရများတယ်လဲဘယ်လောက်ထိအန်ရများတယ်လဲမြန်မာနိုင်ငံအတွက်တိုင်းနယ်ပြည်နယ်14ခုအတွက်ဘယ်လောက်ထိအန်ရများတယ်လဲအဲ့ဒါတွေပေါ့အဲ့လိုမျိုးအင်မတန်အန်ရများတဲ့ဟာကြီးပဲအဲ့တော့ဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ကိုကျွန်တော်တို့တွေအားလုံးကဒီတိုင်းထပ်ထားမယ်ဆိုလို့ရှိရင်မွေပွေးကိုကပတ်ပိုက်ထားတဲ့အတူတူပဲနော်မွေပွေးကိုပါလေကပတ်ပိုက်ထားတဲ့အတူတူပဲနော်အမျိုးသားရေးဆိုတဲ့ဝါဒမိုင်းထည့်ထားပြီးတော့မှမြန်မာပြည်သူလူထုကိုပြန်တတ်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီကျောင်းမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကကပတ်ပိုက်ထားမလားအစိတ်ပင်သွားပြီးရေလောင်းနေမလားနော်မလောင်းတော့ဘူးပေါ့နော်မြန်မာပြည်သူများမလောင်းတော့ဘူးဒါကိုကျွန်တော်တို့တွေကပယ်ရှားရမယ်ပယ်ရှားပြီးတော့မှကဲအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတရားစီရင်ရေးနဲ့ပတ်သက်ပြီးတော့မှပြည်သူအတန်ပဲလို့တော့တာအားကြောင့်ပြည်သူကဘာလို့မှလဲကဘာကြီးကို message ပေးလိုက်တော့တရားစီရင်လိုက်ပါတော့မရောက်လိုက်နော် ICJ မှာအခုတရားစီရင်တဲ့ဟာကိုပြည်သူလူထုကျွန်တော်တို့တိုင်းပြည်လုံးထောက်ခံပါတယ်ဆိုတော့ဟာမျိုးသာပြပေးလိုက်ကြည့်ပါလားမရောက်လိုက်ကြော်ကန်းသွားလိမ့်မယ်ပြည်သူအတန်မှန်ကြတာပြည်သူကလည်းအကြမ်းဖက်စစ်ကောင်စီအဖွဲ့ကိုနှစ်မျိုးပြည်သူမှာပြည်သူရဲ့အယူတဲ့အသားတွေကနေပြီးတော့မွေးထုတ်ထားတဲ့ PDF အဖွဲ့တွေရှိတယ် Federal ပြည်ထောင်စုတပ်မတော် Army ရှိတယ်ယူရှင်းလေးပဲမလွမ်းမရအောင်လိုင်းဆိုတဲ့ကောင်မလွမ်းအမျိုးသားရေးကိုခုတော်လုပ်တဲ့ဟာတွေနော်သူတို့တွေကလာပြီးဟောင်းနေကြတယ်မင်းအခုလိုမျိုးပြောနေတာမရှက်ဘူးလားဘာဖြစ်လို့ရှက်မှာလဲငါတို့ပြည်သူဈေးတက်နေတာဒီပွဲကပြည်သူဈေးတက်နေတဲ့ပွဲဒေါ်လာဈေးကလည်းတက်တယ်လို့ပြည်သူလူထုရဲ့တန်ဖိုးတွေဆိုပြည်သူလူထုရဲ့စိတ်တက်တန်ဖိုးတွေကတက်နေတဲ့ပွဲတလားဘာဖြစ်လို့ငါတို့ကရှက်ရမှာလဲမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့စိတ်တက်ရောင်းတတ်မဝင်ဘူးပြည်သူတန်ဖိုးကတက်တဲ့ခေတ်မင်းတို့အကြမ်းဖက်စစ်ကောင်စီရဲ့စိတ်ဓာတ်တွေအကျင့်တရားတွေကိုကျင့်တရားတွေဈေးကြတဲ့ခေတ်တလားဈေးကြတဲ့ခေတ်တန်ဖိုးမရှိတဲ့ခေတ်ရောက်နေတာပြည်သူတန်ဖိုးကပြည်သူရဲ့စိတ်ဓာတ်တွေတန်ဖိုးတွေကအမြင့်ရောက်တဲ့ခေတ်မင်းတို့အကြမ်းဖက်စစ်ကောင်စီရဲ့ဘဝတွေမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့စိတ်ဓာတ်တွေကဈေးကျသွားတဲ့ခေတ်ပြည်သူတန်ဖိုး PDF တန်ဖိုး EOS တွေတန်ဖိုး
မြင့်တက်သွားတဲ့ခေတ် ကဲမိဘပြည်သူများအန်ယူဂျီကလည်းချဲလိုက်ပါပြီအခွန်ဆောင်ပါเนาะအဲ့တော့ပြည်သူများเนาะအမျိုးသားညီညွတ်ရေးအစိုးရထိန်းချုပ်နယ်မြေတွေမှာရှိနေတဲ့မိဘပြည်သူများအခွန်ထမ်းပြည်သူများအခွန်ပေးဆောင်ခြင်းအတွက်အခွန်ချလန်ပုံစံတွေအခုအန်ယူဂျီကချမှတ်ပေးလိုက်ပြီเนาะအဲ့တော့အခွန်တစ္ဆာရှိနဲ့ကိုရွေးချယ်ထားတဲ့အစိုးရအတွက်အခွန်ဆောင်ပါမြို့နယ်စရင်အမှတ်မှာပါမယ်ပြီးလို့ရှိရင်ကောက်ခံတဲ့အခွန်ဒဏ်ကြေးလိုင်စင်ပေးသွင်းတဲ့အမည်လိပ်စာပေးသွင်းသူရဲ့နိုင်ငံသားစစ်စင်အမှတ်ပေးသွင်းကဏ္ဍစာချက်ရက်စွဲအထက်ပါငွေကိုလက်ခံငွေရရှိကြောင်းပြေစာထုတ်ပေးမယ်ဆိုတဲ့အကြောင်းမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှဖြည့်သွင်းရန်ချန်လန်အမှတ်ငွေရငွေမှတ်ပုံတင်စင်ရေးသွင်းတဲ့အမှတ်စဉ်ရငွေစင်တွေရေးသွင်းရတဲ့ရက်စွဲခွန်တော်အရာရှိလက်မှတ်အဲ့တော့အန်ယူဂျီအစိုးရကကျွန်တော်တို့ဒီပြည်သူ့အုပ်ချုပ်ရေးနယ်မြေတွေအတွက်ကိုအခွန်ချလန်ပုံစံတွေအစအကောင့်တွေဖော်ပြီးဆိုတော့ဒီပွဲကြီးကအရန်ကောင်းပြီးတော့အရန်ကိုပြည်သူတွေတမိုးတက်တဲ့ပွဲဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဘဝကြီးကိုမြန်မာပြည်သူပြည်သားတွေကိုယ်တိုင်ပြန်တည်ဆောက်နေတာဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီကန့်ကွက်ချက် ICJ မှာပယ်ချခံရတဲ့အခါမှာဘယ်လောက်ထိတရားမျှတမှုတွေပျော်သွားကြလဲနော်ကျွန်တော်တို့ကြည့်အောင် The objections that the Myanmar government has filed in February, 4 objections were all 99% rejected. Only 1%, the fourth objection was almost 15 to 1. So it was also, you can say, fully it has been rejected. And inshallah, the blessing of Allah, with the prayers of the people, with the support of the international community and the countries and the Burmese people and our country, Burma, we will move forward. But the date has not been issued. So it will come very fast. But the rejections of today from the Burmese government, what they have filed, it has been 99.9% successful. So Alhamdulillah, we go further. It's a hope for our people. It's a hope for Myanmar, for our country. Because if you stand with us, if you fight for us, if you end, then the Burma will be away from this military government. We will be able to move forward. We will develop a country, see us as a positivity and stand for us. Thank you. Thank you. Can you introduce yourself? Yeah, my name is Chama name Ambia Parveen. Chama Germany galare. Thank you very much. Yeah. Thank you. Welcome. ကျမနာမည်ဂျာမနီကလာပါတယ်ကျမဂျာမနီကလာပါတယ်တဲ့နော်ဘာပဲဖြစ်ပေါ့နော်ဒီအခုဒီဟာလေးတွေကအမျိုးသားရေးဆိုတော့မှလွဲမှားသောဝါဒမှိုင်းနေနဲ့ကျိုးကင်ပြီးတော့မှမြန်မာနိုင်ငံကိုခုလုံးလုပ်တဲ့အကြမ်းဖက်စစ်အာဏာရှင်တွေကြာရှုံးတဲ့နေ့ဖြစ်ပါတယ်နော်အဲ့တော့ဘယ်တော့အခါမှကျွန်တော်တို့တွေဒီလွဲမှားသောဝါဒအောက်တွေမှာမဝင်မိပါစေနဲ့လွဲမှားသောဝါဒတွေနဲ့အကြောင်းပညာရေးတွေမှာမသိမိပါစေနဲ့နော်အခုဆိုလို့ရှိရင်ပြည်သူလူထုမျှော်လင့်နေတဲ့မြန်မာနိုင်ငံကြီးကိုပြည်သူလူထုတွေကိုယ်တိုင်တိဆောက်ကြမှာဖြစ်ပါတယ်နော်အဲ့ဒါပဲအဲ့တော့သတင်းတွေလည်းကျွန်တော်တို့စုံပါပြီ Hello. သတင်းတွေကိုတောက်လျှောက်ကျွန်တော်တို့ချက်ပေးနေတယ်
ကိုဂျပန်ကြီးရပါလေလာလူကြပါအောင်ယူတဲ့ဘာလဲအဲ့တော့ ICJ ရဲ့စုံပြတ်ချက်ဟာဆိုလို့ရှိရင်တော့ထိရောက်သည်ဖြစ်စေမထိရောက်သည်ဖြစ်စေနိုင်ငံတကာရာဇဝတ်ကောင်အဖြစ်သတ်မှတ်ခံရသွားပြီလေနော်အဲ့တော့အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်တို့အတွက်တရားဝင်မှုဟာအများကြီးအတားအဆီးဖြစ်သွားပြီသူအားကြောင့်ဘောသူကိုယ်သူလည်းသူတည်ရတယ်မင်းအောင်လှိုင်ကသူအာနာအကြမ်းဖက်သိမ်းနေတာတွေမဟုတ်ပါဘူးဆိုကြောက်အားနာနဲ့မနက်ကလေးကဒီကောင်နေသည်သူတို့ရဲ့အပြောဆိုတွေပြောင်းလဲလာတာကိုဒါကျွန်တော်တို့တွေ့ရတယ်နော်သူဒီဒူးကြောက်ဒူးတွေတုံတာပေါ့နော်ကြောက်ဒူးတွေတုံပြီးမနက်တော့ကသူတို့ popular သတင်းချန်နယ်ကနေတော့မှသူတို့ထုတ်ပြန်ချက်တွေကိုကြည့်မယ်ဆိုလို့ရှိရင်မင်းအောင်လှိုင်ဘယ်လောက်ထိကြောက်ရွံ့ပြီးတော့ဘယ်လောက်ထိလန့်နေလဲဆိုတာတွေ့ရတယ်သူဒီအာနာသိန်းတာတော့မှဒါသူအကြမ်းဖက်ပြီးသိန်းတာမဟုတ်ပါဘူးဘာညာကွေးကွာနေတဲ့ဒီကောင်လေးဒီကြောက်ပြီးတော့မှအဲ့ဒီဖြေရှင်းချက်ကိုထုတ်ပြန်လာတာကိုတွေ့ရတယ်နော်အဲ့တော့နိုင်ငံတကာရာဇဝတ်ကောင်အဖြစ်အသက်မခံရပြီဆိုလို့ရှိရင်တော့ဒီတရားမဝင်အာနာသိန်းတဲ့ဒီမင်းအောင်လှိုင်အတွက်ကမင်းအောင်လှိုင်တို့အတွက်ပေါ့နော်မင်းအောင်လှိုင်တို့အတွက်မင်းအောင်လှိုင်နဲ့အပေါင်းပါတွေအတွက်တရားဝင်မှုဟာဆိုလို့ရှိရင်တော့အများကြီးအတားအဆီးဖြစ်သွားပါပြီအဲ့တော့နိုင်ငံတကာရာဇဝတ်ကောင်ကြီးနဲ့ဘယ်သူကနော်ရောနှောခြင်းပါမလဲနော်အဲ့ဒါကြောင့်အာဆီယံနဲ့အခုဆိုလို့ရှိရင်သူကရာဇဝတ်ကောင်ကြီးနဲ့တော့ပေါင်းရင်အာဆီယံလည်းအစင်တန်းကြမှာလေအဲ့ဆိုတော့အာဆီယံလည်းအခုအတန်ထွက်လာပြီနော်အဲ့တော့နောက်ပိုင်းမှာဆိုလို့ရှိရင်ဒီရုရှားမှာပုံစံတူဇီလီငယ်လေးကိုအောင်ပြီးဆိုပြီးသွားလို့ဖို့တော့မှခက်ခဲသွားမှာနော်အဲ့တော့ဒီအချမ်းမစစ်ကောင်စီရဲ့အမျိုးသမီးကျူလာတို့နိုင်နော်သူတို့တွေဒီလဲနိုင်ရန်ကြီးကြတွေမသွားနိုင်တော့ဘူးယူဇနာပလာစာမှာသွားတူကြပါကွာနော်ဒါသူတို့ရဲ့နေမီသူတို့ပေါ့သူတို့လှုပ်ထားတဲ့ဟာတွေအဲ့တော့ ICJ ရဲ့ဆုံးဖြတ်ချက်ကအချက်၅ချက်ကိုတရားသူကြီး16ဦးကမဲခွဲဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ပုံမှန်အားဖြင့်တော့ ICJ မှာတရားသူကြီး15ဦးရှိပါတယ်ခင်ဗျာနော်။ဒါတခါလေးပြောပြမယ်။တဦးကွယ်လွန်သွားတာမကြသေးတဲ့အတွက်ကြောင့်မလို့ကွယ်လွန်သူနေရာမှာတရားသူကြီးတဦးအစားထိုးဒါကျွန်တော်တို့ခန့်အပ်ထားခြင်းမရှိသေးတဲ့အတွက်ကြောင့် website မှာတရားသူကြီး14ဦးဖြစ်နေတာဖြစ်ပါတယ်။ကျန်တဲ့2ဦးကတော့ဂမ်ဘီယာဘက်ကခန့်ထားတဲ့တရားသူကြီးနဲ့မြန်မာဘက်ကခံထားတဲ့တရားသူကြီးပဲဖြစ်ပါတယ်အဲ့တော့မြန်မာဘက်က ICJ ကတရားစင်ခွင့်မရှိဘူးလို့ပြောပြီးကန့်ကွက်ခဲ့တဲ့အချက်၄ချက်တည်းက3ချက်ကိုတရားသူကြီး16ဦးစလုံးကတညီတညွတ်တဲ့ကိုဒါကျွန်တော်တို့ဒီနေ့ပယ်ချခဲ့တာဖြစ်ပါတယ်အဲ့တော့ကျန်တဲ့တစ်ချက်ကိုတရားသူကြီး15ဦးကသဘောတူပြီးတော့မှတရုတ်နိုင်ငံကတရားသူကြီးကကန့်ကွက်ခဲ့ပါတယ်တရုတ်နိုင်ငံကတရားသူကြီးကကန့်ကွက်ခဲ့ပါတယ်နော်တရှူထဲထားတဲ့မိဘပြည်သူများမြဲမှတ်တာကမ္ဘာတရားရုံးနေမှာလည်းတရှူရှိတယ်ဆိုတော့မမေ့နဲ့တရှူနော်တရှူဆိုတာအမြဲတမ်းပါတယ်နော်တတိထားနော်ဒါလေးတွေကျွန်တော်တို့ကတတိထားပါတရှူဆိုတာပါလေနေရာတိုင်းမှာရှိတယ်ဒီ ICJ တရားသူကြီးဂျားတွေထဲမှာလည်းတရှူဆိုတာရှိတယ်နော်ရှော့တော့လို့မရနော်အဲ့တော့မြန်မာဘက်ကICJ ကတရားစင်ခွင့်မရှိဘူးလို့ပြောပြီးကန့်ကွက်မဲ့၄ချက်အဲ့ဒီထဲက3ချက်ကိုတရားသူကြီး16ဦးစလုံးကတညီတညွတ်ထဲတာကျွန်တော်တို့ပယ်ချခဲ့ပါတယ်။ကြံခဲ့တဲ့တစ်ချက်ကိုတော့တရားသူကြီး15ဦးကသဘောတူပြီးတော့တရုတ်နိုင်ငံကတရားသူကြီးကကန့်ကွက်ခဲ့တယ်။နောက်ဆုံးတစ်ချက်ကတော့တရားရုံးကစီရင်ခွင့်ရှိတယ်ဆိုတဲ့အကြောင်းပါပါတယ်။အဲ့ဒီတစ်ချက်ကိုလည်းတရားသူကြီး15ဦးကသဘောတူသလိုတရုတ်နိုင်ငံကတရားသူကြီးကကန့်ကွက်ခဲ့တယ်။တရုတ်တွေ့လား။အချုပ်အားဖြင့်မြန်မာဘက်ကကန့်ကွက်တာအလုံးပယ်ချခံရပါတယ်။တရားရုံးကတရားစီရင်ခွင့်ရှိကြောင်းဆုံးဖြတ်ချက်ချလိုက်တာဖြစ်ပါတယ်နော်အဲ့တော့တည်တဲ့အတိုင်းနေရာတိုင်းမှာတရှူရှိတယ်အခုတော်လိုင်းထဲမှာတရှူရှိတယ်နော်အဲ့ဒါမမေးနဲ့တတိထားပါအားလုံးအဆဆရရအဲ့ဒါကြောင့်မြန်မာငွေတွေဒီဝါလီတွေခံတယ်ဈေးကွက်တွေပြက်တယ်တုံးတယ်ဒေါ်လာငွေလဲကံမြလူကြီးမင်းတို့ရဲ့ပိုင်ဆိုင်မှုတွေစောက်တည်မြမရတန်ဖိုးမဲ့သွားမယ်အတူတူနော်ဘာလို့မလဲတော်လိုင်းကြီးမှာယင်းနှိမ့်မြုပ်နေမှာအ ਨੇ ဆုံးနိုင်ငံတော်နဲ့လူမျိုးဆက်တဲ့အနာဂတ်အတွက်ယင်းနှိထားရရောက်ပါတယ်
အကြမ်းဖက်စစ်အာဏာရှင်ကိုဆက်ပြီးရင်းနှီးမြုပ်နှံနေမယ်အကြမ်းဖက်စစ်အာဏာရှင်တွေကိုဆက်ပြီးမြုပ်နှံနေမယ်ဆိုလို့ရှိရင်တော့ခင်ဗျားတို့ရဲ့ဘဝပလုံမယ်အာဏာရှင်ဆိုတာခေါင်းမထောင်နိုင်ဘူးနောက်ကျွန်တော်တို့ရဲ့ဘဝတွေက human right ပဲလူသားအခွင့်အရေးနဲ့ပတ်သက်ပြီးတော့မှအမှန်တရားကိုသာထောက်ခံတဲ့အဖွဲ့ဖြစ်တယ်အမျိုးသားရေးဆိုပြီးတော့ခင်ဗျားတို့ချင်းထည့်ပြီးလူမတတ်နဲ့အမျိုးသားရေးဆိုပြီးတော့မှချင်းထည့်ပြီးခင်ဗျားတို့တွေဒီပြည်သူလူထုကိုမရိမ့်မကျင့်နဲ့မစော်ကားနဲ့နော်အမျိုးသားရေးဆိုပြီးတော့မှချင်းထည့်ပြီးတော့မှခင်ဗျားတို့တွေဒီမယုံပါနဲ့နော်အင်မတန်ရှက်ဖို့ကောင်းတယ်ခုတော့ခင်ဗျားတို့အကြမ်းမစစ်ကောင်စီဘာမှလှုပ်ရှားလို့မရဘူးအဲ့တော့ ICJ မှာမြန်မာအဖွဲ့သွားတယ်အဲ့ဒီမြန်မာအဖွဲ့သွားတဲ့နေတာလန် ICJ တရားရုံးမှာရောက်လာတဲ့အကြမ်းဖက်စစ်ကောင်စီကိုယ်စားလှယ်ဥကုကိုလိုင်တို့ပြည်ပရောက်မြန်မာတွေကဆန္ဒပြပါတယ်ဘယ်လိုဆန္ဒပြတာလဲဆိုတော့ကျွန်တော်ပုံနဲ့တကွပြမယ်နော်ဘယ်လိုဆန္ဒပြခံရတာလဲ ICJ ကိုရောက်သွားတဲ့အကြမ်းဖက်စစ်အာဏာရှင်တွေရဲ့လူတွေကိုဘယ်လိုဆန္ဒပြခံရတာလဲဆိုတာကျွန်တော်ပြမယ်ကဲ ICJ မှာရောက်နေတဲ့အကြမ်းဖက်စစ်အာဏာရှင်တွေလူတွေကိုဘယ်လိုဆန္ဒပြတာလဲမဲအောင်လိုင်းပုံကြီးနင်းပလိုက်တယ်တလားအဲ့လိုဆန္ဒပြခံရတာရှင်းတယ်နော်ငါဝါဒဖြန့်နေတာလည်းမဟုတ်ဘူး ICJ တရားရုံးကသူ့အနေနဲ့သူတရားစီရင်တာမင်းတို့အင်္ဂလိပ်စာမတတ်တော့ငါရဲ့နေတိမြန်မာလိုက်တဲ့ဝင်ကြည့်တာလေစစ်ခွေးတွေငါဝါဒဘာမှမဖြန့်ဘူး ICJ တရားရုံးကဒီလိုမျိုးပြောတယ်ဒီလိုမျိုးဒီအတိုင်းပဲပြောတယ်ဆိုတဲ့အကြောင်းရှင်းရှင်းလင်းလင်းငါဘာဝါဒဖြန့်ရမှာတို့နားမလဲပဲနဲ့မင်းတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းကစာလုံးစီနေတော့မှရှိသေးတယ်ငါတို့ကပြီးသွားပြီလို့ပြောတာမင်းတို့မြောက်ပြည်နဲ့မြန်မာရုပ်မြင်တမ်းညာဘာသာမပြန်ပြအောင်ဘာကြောင့်လဲသိလားအကြမ်းဖက်စစ်အာဏာရှင်စောက်ရှက်ကွဲတဲ့သတင်းမို့လို့မြောက်ပြည်ရုပ်မြင်တမ်းညာဘာသာပြန်မပြောဘူးဒီသတင်းကိုမြန်မာအတိုင်းလည်းဒီသတင်းကိုဘာသာပြန်မပြောဘူးဘာကြောင့်လဲမင်းတို့အကြမ်းဖက်စစ်ကောင်ဆောင်စောက်ရှက်ကွဲတဲ့သတင်းဖြစ်နေလို့နော်ဟုတ်ပြီလားမင်းတို့အကြမ်းဖက်စစ်ကောင်စီအစင်တမ်းမရှိတဲ့ကောင်ကဘာအလဲမှာစောက်ရှက်အကြီးကြီးကွဲတဲ့သတင်းမို့လို့နော်ဟုတ်ပြီလားရှင်းတယ်နော်အဲ့ဒါကဲ TA တဲ့ကဲမိဘပြည်သူများဒီ TA ဆိုတဲ့အကောက်ပိုင်ရှင်နည်းနည်းလေးဆုံးမပေးလိုက်ပါသူဘာမှမသိရှာTA ဆိုတဲ့အယူကိုက်TA ဆိုတဲ့စစ်ကောင်စီရဲ့အမျိုးသားရေးဝါဒမှိုင်းမိနေတဲ့ကောင်နော်ဝါဒမှိုင်းမိနေတဲ့ကိုအထီးမှန်မသိအမမှန်မသိကိုမွေးလာကြတဲ့ကအုံနောက်ထဲမှာအုံနောက်ပါလားမပါလားမသိတဲ့ကောင်
嗯嗯。မဲလာဦးလဲမဲအောက်လိုင်းကတရားခံမယ်နော်မဲလာဦးလိုက်လို့မဲအောက်လိုင်းကတရားစီရင်ခွင့်ဖြစ်သွားတယ်ဆိုတော့ရှိမစိုးပါဘူးမင်းဘလို့ပဲလာဦးဘာပဲလာလို့နော်မင်းတို့အကြမ်းမစစ်ကောင်စီမဲအောက်လိုင်းအသက်ဆက်ရှင်ဖို့မကြိုးစားနဲ့တော့ဒိုးပြီနော်ဒီအောင်တဲ့ကဲမိဘပြည်သူများဒီနေ့ကျွန်တော်တို့နားရအောင်နော်အားလုံးအနိုင်မယ်အားလုံးကျေးဇူးတင်ပါတယ်နော်